ဆင်းရဲနဲ့ကုရုမြတ်ကလည်းသောတပတိဖရသမဘဂဝိသတော်မူပြီးတဲ့နောက်အဝိဇ္ဇပစ္စယသင်္ခါရသတိဖြင့်အဝိဇ္ဇမှသည်သရမရဏတို့တရားအနုလောမနိအဖြစ်တော်လကသရမရဏမှသည်အဝိဇ္ဇတို့တရားမျောမြန်လှန်တဲ့ပတိလောမနိအဖြစ်တော်လကအလဲမသည်အစွန်းနှစ်ဖက်အစွန်းနှစ်ဖက်မှသည်အလဲဆိုတဲ့ဤသည်အနုလောမပရိလောမနိယဖြစ်တော်လကောပရိစ္ဆာသမုပ္ပတ်တရားတော်တို့ဉာဏ်ကိုဆင်လွတ်ပြီးခြုံပတ်တုံးတက်လိုက်တဲ့အချိန်ခါမှာပရိစ္ဆာသမုပ္ပတ်သဘောတရားတွေကရှင်တဏ္ဍာရုံမြရဲ့ဉာဏ်နဲ့အလွန်ထေချာပေါ်လွင်နေတဲ့အတွက်ဒီအကြောင်းရှိရာကိုဘုရားရှင်အားငါတင်ပြဆရောက်ထားခဲ့လို့ဆိုရင်တော့ဘုရားရှင်ဓမ္မအလုံးစုံရင်ကောင်းမြတ်နေတဲ့လေးနဲ့တရားတစ်ခုငါနန္ဒကွေရရှိနိုင်တယ်လို့ဒီလိုသဘောပေါက်ပြီးတော့ဉာဏ်ဉာဏ်အခါရှင်တဏ္ဍရောမြတ်ကဘုရားရှင်လက်ထက်တော်မူပါれရှင်ကမြည်တဲ့အချိန်ကကြတော့မှဘုရားသောဘုရားရှင်အားရှင်တဏ္ဍရောမြတ်ကပါထရောက်ထားတယ်မြတ်စွာဘုရားကြောင်းကျွန်းဆက်နေနေတဲ့ဒီပရိစ္ဆေသမုပ္ပါသဘောတရားတွေဒီနေနေတယ်ခက်ခဲတယ်ဆိုတော့လေတပည့်တော်ရဲ့ဉာဏ်ထဲမှာတိမ်တလို့ဖြစ်နေပါတယ်ဆိုပြီးတင်းပြဆောက်ထားအဲဒီခါကျတော့မှဘုရားရှင်ကမာဟိယံအာနန္ဒမာဟိယံအာနန္ဒဣတတသာနန္ဒဓမ္မသာအနတုဘောဓအပ္ပိဝိဒာဧဝမယမဇာတန္တကုလကဇာတကုလကတိကဇာတမောဇပပဇဗုဒ္ဓအဘယံဒုက္ခတေဝိနိပါဒံတန္တရဏတိဝတ္တိအာနန္ဒညိဘောအာနန္ဒဧဝံဤသောမဟာဝါစမပြောဆိုပါလေ။အာနန္ဒညီဘောအာနန္ဒဧဝံဤသောမဟာဝါစမပြောဆိုပါလေ။အာနန္ဒညီဘောအာနန္ဒဣတံတံဓမ္မတဤကြောင့်ကျွန်းဆင်းရဲနေတဲ့ပရိစ္ဆေသမုပ္ပါသဘောတရားကိုအနန္တဘောဓအနုဘောဓဉာဏ်ဖြင့်ကိုယ်တိုင်မြတ်ဖို့ထွန်းဖို့မသိမြင်ခြင်းကြောင့်အပရိဝေဒပရိဝေဒဉာဏ်ဖြင့်ကိုယ်တိုင်မြတ်ဖို့ထွန်းဖို့ရင်မသိမြင်ခြင်းကြောင့်အနုဘောဓဉာဏ်ဆရာကတော့နာမရူပပြိစ္ဆေဒဉာဏ်နဲ့ပြည့်စက်ပြိကဉာဏ်ထံပါကွာအနုအနုဘုဒ္ဓရာတေနအနုဘောဓတတိနကတိယုတ်နဲ့လူရင်းကိစ္စမပြီးရင်ဘာမြတ်စွာတက္ကထက္ကရှုဘာမှလူရင်းကိစ္စပြီးနိုင်တဲ့အတွက်အနုဘောဓဉာဏ်လို့ခေါ်ပါတယ်လက်တွေ့ယုတ်ဒီနဲ့လေးရှုနေတဲ့ပုဂ္ဂိုလ်များသဘောပေါက်လိမ့်နော်တကြီးလေးပါးကိုဥတည်ပြီးတော့ခန္ဓာကိုယ်မှာရှုလိုက်တဲ့အချိန်ကယုတ်ကလအမုံလေးတွေတွေ့ပြီအဲ့ဒီယုတ်ကလအမုံလေးတွေကိုတက်ခွဲတယ်ဆိုကြဆိုတမုံတမုံမှာပထဝီယာဘောတိသောဝါယောအစိဏယတဩဇာသတိဖြင့်မြင်အောင်ရှုတကြိမ်တစ်ခါရှုလိုက်ရုံနဲ့ယုတ်တရားရှုဖို့တည်းဆိုတဲ့လုံငန်းရပြီးသလားမပြီးကြဘူးကျင်းပန်များစွာထက်ခါထက်ခါရှုဖို့တော့မလိုဘူးလားလိုအပ်တယ်ဒါကြောင့်ဒီယုတ်တရားကိုဟိုတိုင်းမှန်စွာပိုင်ခံသိတတ်တဲ့ဉာဏ်ကိုလည်းအနုဘောဓဉာဏ်လို့ခေါ်ပါတယ်တကြိမ်တခါရှုနဲ့လူရင်းကိစ္စမပြီးဉာဏ်ဖန်များစွာတက်ခါတက်ခါရှုပါသုံးသနိုင်ပါမှလူရင်းကိစ္စပြီးပြီးနိုင်တဲ့အတွက်ရူပပရိစ္ဆေဒဉာဏ်လို့ခေါ်ဆိုအပ်တဲ့ယုံဉာဏ်ကိုထိုးထွင်းသိတတ်တဲ့ဉာဏ်ကိုလည်းအနုဘောဓဉာဏ်လို့ခေါ်တယ်။အလားတူပဲနံကမထံပြောင်းလိုက်တဲ့အခါဉာဏ်တရားတွေရှုပဲမှလည်းပုံစံတူပါပဲ။သကုဒ္ဒရဝိသိသောဒ္ဒရဝိသိကာဏဒ္ဒရဝိသိဇိဝဒ္ဒရဝိသိကာယဒ္ဒရဝိသိမနောဒ္ဒရဝိသိခေါ်တဲ့ဉာဏ်တရားတွေရှုပြီးဆိုကြဆို။ဉာဏ်တကားရှုလိုက်ရင်လည်းအကုန်လုံးချင်းချင်းသိသွားလားဆိုတော့မဟုတ်ပါဘူးနော်။အတိစိတ်ကနေစပြီးရှုတဲ့ဤစနစ်ဘန္တာကသရှုတဲ့ဤစနစ်ဝေဒနာကသရှုတဲ့ဤစနစ်ဆိုပြီးငံကမထန်သိသိနည်းသုံးနည်းတို့တွင်တနည်းနည်းဖြင့်သိသိရတယ်အဲဒီလိုသိသိတဲ့အပိုင်းမှာအတိစိတ်ကသစပြီးသိသိခဲ့မယ်ဆိုရင်လည်းပြည့်ဥစ္စာအတိစိတ်ကလေးဒီလုံးကိုပထမဝိသိစိတ်အစဉ်အတိုင်းဖြစ်ပေါ်သောတာကိုစနစ်တကျမြင်အောင်သိကြည့်ရပါတယ်အတိစိတ်ကလေးဒီလုံးတော့ကိုသိအောင်နဲ့လုံလောက်မလားဆိုတော့မလုံလောက်သေးဘူးရှင်ဘက်သိသိတွေကိုလည်းဆက်လက်ပြီးသိသိရအဲဒီလိုသိသိတဲ့အပိုင်းမှာအသိစိတ်ကိုသတိတရားသိသိတဲ့ပုဂ္ဂိုလ်ကအသိစိတ်ဖတ်တာနှလုံးလောက်ကိုသိသိတဲ့ပုဂ္ဂိုလ်ကအသိစိတ်ဖတ်တာဝေဒနာ၃လုံးလောက်၃လုံးလောက်ကိုသတိတရားသိတဲ့ခဏတိုင်းမှာသိသိတဲ့ပုဂ္ဂိုလ်ကအသိစိတ်ဖတ်တာဝေဒနာတင်ညာဆိုပြီး၄လုံးလောက်
ဒီလုံလောက်ကိုစိတ်တက္ကနာအတိုင်းမှာဝိသိတ်အတိုင်းဝိသိတ်အစဉ်တိုင်းသိစိတ်တဲ့ပုဂ္ဂိုလ်ကနောက်တစ်ဆင့်တက်ပြီးတော့အတိစိတ်ပန္တာဝေဒနာတင်ညာစေရနာဆိုပြီးငါးလုံးတော့သိကြရ။ပန္တာပိစမကတရားပန္တာလေးငါးခုမြောက်ရှိတယ်တရားလို့ဆိုလိုပါတယ်။အဲဒီပန္တာပိစမကတရားလေးတွေကိုသတိတက်ကြသိပြီးတော့မှတစ်ဆင့်တက်ပြီးတော့စိတ်တက္ကနာအတိုင်းမှာရှိနေတဲ့ရှင်ဘက်စိတ်ကလေးတွေကိုဂုံစင်အ
နိုင်တဲ့ဉာဏ်မျိုးဟုတ်လားမဟုတ်ဘူးဂျိမ်းပါမြတ်စွာတက္ကတက္ကရှုပါမှလူကြီးကိတ္တပြည့်စုံနိုင်တဲ့အတွက်နန္ဒရားကိုပိုင်းခြားသိတတ်တဲ့ဉာဏ်ကိုလည်းဘုရားဉာဏ်လို့ခေါ်ပါတယ်နောက်တစ်ခေတ်သင့်တက်ကြည့်ရောမြုပ်တင်နန္ဒီပိစ္ဆတပိဋကခန္ဓာနှလုံးမှသိသိတတ်တဲ့ပုဂ္ဂိုလ်ကဒီယုတ်ဒီနန္ဒီပါကြောင့်ဖြစ်တယ်ဆိုတဲ့အကြောင်းတရားတွေကိုသင့်တက်ပြီးရှင်းပြရအဲ့ဒီလိုရှင်းပြတဲ့အပိုင်းမှာအတိတ်ကမျိုးစုပြောထားခဲ့တဲ့ဝိသဒနာဥပဒံသိခါရကံဆိုတဲ့အကြောင်းတရားတွေကိုလှမ်းပြီးတော့ရှင်းပြရပါတယ်။အကျဉ်းတကလှမ်းရှင်းလိုက်ရုံနဲ့ချက်ချင်းဒီအတိညာဏ်ကိုပေါ်နိုင်လား။လက်တွေ့ရှိတဲ့ပုဂ္ဂိုလ်များနားလည်ပါလေမပေါ်နိုင်ဘူးနော်။ဝိသမားကရှင်းပဲသိသိဘယ်နှလုံးရှိတယ်။တဏမရှင်းပဲသိသိကဘယ်နှလုံးဖြစ်သွားတယ်။ဥပဒံဒီမှာဝိသဒနာဥပဒံသုံးခုတုံးစုလုံးမှာရှင်းပဲသိသိဘယ်လိုဖြစ်သွားတယ်။ဘယ်နှလုံးရှိတဲ့အတိတ်ကညှိတွေ့ရရှိပါတယ်။သင်္ခါရမှာကုလူသားတွေအတွက်ဝါ့ခွဲ့ပြောမယ်ဆိုရင်တော့ကုသိုလ်သင်္ခါရဖြစ်တော့ဒီကမ္မဝဆရာကုသိုလ်သင်္ခါရဒီသိစိတ်တွေဘယ်နှလုံးရှိတယ်ဆိုတာတဇတဇတိုးချက်ပြီးတော့ပြန်သိရပါတယ်။တကိန်းတခါတိယုံနဲ့လူရင်းကိစ္စပြည်လားမပြီးဘူး။အဲဒီသင်္ခါရတွေ့ပြီးဒီသင်္ခါရကြဒီဘက်မှာပရိသန္ဓေခန္ဓာ၅ပါးအစရှိတဲ့ဝိဘေယုတ်တရားဉာဏ်တရားတွေသင်ချက်ဖြစ်သလားမဖြစ်ဘူးလားကိုဂျိမ်းပန်မြတ်စွာဘုရားတက္ကတက္ကပြန်ရှိရပြန်ပါလေဒီပရိသဏိခန္ဓာ၅ပါးလောက်ကိုအကြောင်းနဲ့အကျိုးသိသိတတ်ရုံနဲ့ကိုပြီးပါလားဆိုတော့မပြီးသေးဘူးရွင့်ကျယ်နေနေတဲ့ယုတ်ဉာဏ်ဒီမှလည်းဆိုင်ရာဆိုင်ရာအကြောင်းတရားတွေကြောင့်ဆိုင်ရာဆိုင်ရာအကျိုးတရားတွေသင်ချက်ဖြစ်ဖို့ကိုဆက်လက်ပြီးမင်းကြီးရပြန်နေဒီဂျိမ်းတခါရှုပ်ပန်းသုံးတတ်ရုံနဲ့လုံရင်းကိစ္စမပြီးရင်ဗာမြတ်စွာတက္ကတက္ကရှုပါသုံးတပါမလူရင်းကိစ္စပြည့်စုံနိုင်တဲ့အတွက်ဒီမိဇ္ဇာပိဋကညာအကြောင်းတရားတွေကိုသိသိတတ်တဲ့ညာကိုလည်းဘုလိုဘောဓဉာဏ်လို့ခေါ်ပါတယ်ဒီနာမရူပပိဋိဒဉာဏ်နဲ့မိဇ္ဇာပိဋကညာနှစ်ပါးဖြင့်အဝိဇ္ဇာသင်္ခါရဝိညာဉ်ရောသလနာဖန္နာဝေနဒနာဥပဒံဘောဇာတိသရမရဏဆိုတဲ့ဒီပိဋ္ဌာသမုပ္ပါသင်္ခါရတွေကိုကိုယ်တိုင်းမြတ်မှခွင့်ဖို့မသိခဲ့ဘူးဆိုလို့ရှိရင်လည်းနန္ဒရာဝတိဒုက္ခမှဘယ်လိုမှကြော်လွန်လွန်မြောက်မှုမဖြစ်နိုင်ဘူးလို့မြတ်စွာဘုရားကဟောတယ်။အဲဒီတော့ဒီနမရူပပိဋိဒဉာဏ်စရကအဝိဇ္ဇာကိုလက္ခဏာရတ္တသုမရမရထဏီအဖြစ်သိသိရ။သင်္ခါရကိုလက္ခဏာရတ္တသုမရမရထဏီအဖြစ်သိသိရမယ်။ဝိညာဉ်ရောသလနာဖတ်ဝေနာဒနာဥပဒံဘောဇာတိသရမရဏအဖြစ်ဒီပရိစ္ဆာသမုပ္ပါအင်္ဂါရတ္တကိုလက္ခဏာရတ္တပိဋိဒုမရမရထဏီအဖြစ်သိသိရမယ်။ဒါကနမရူပပရိသေတဉာဏ်ပိုင်းဖြစ်တယ်။နောက်နေ့ဆက်ပြီးအဝိဇ္ဇာကြောင့်သင်္ခါရဖြစ်ပုံသင်္ခါရကြောင့်ဝိညာဉ်ဖြစ်ပုံဆိုတဲ့အဝိဇ္ဇာနဲ့သင်္ခါရသင်္ခါရနဲ့ဝိညာဉ်ဆက်နေလို့ရတယ်။တစ်ခုနဲ့တစ်ခုကြောင်းကျုံဆက်နွယ်နေတဲ့သဘောကိုတစ်ဖြစ်တည်းမြင်နေရတယ်။ဒါကပိဋ္ဌာပရိကဉာဏ်ဖြစ်ပါတယ်။အဲဒီနမရူပပရိသေတဉာဏ်ပိဋ္ဌာပရိကဉာဏ်နှစ်ပါးဖြင့်ဒီပရိစ္ဆာသမုပ္ပါအင်္ဂါရတ္တကိုကိုယ်တိုင်မျက်မှောက်တွင်းဖောက်သိခြင်းကိုအနုဘောဓဉာဏ်လို့ခေါ်တယ်။တို့အနုဘောဓဉာဏ်ဖြင့်ဒီကြောင်းကျိုးဆက်နေတဲ့ပိဿတုဘသဘောတရားတွေကိုလည်းမသိခဲ့ဘူးဆိုရင်ပฏิဝိဒဉာဏ်ဆိုတာကဒီအဝိဇ္ဇာကိုလည်းအဝိဇ္ဇာဥဆောင်နေတဲ့စိတ်စိတ်တွေကိုလည်းဖြစ်ဖြစ်ဖြစ်နေတဲ့သဘောကိုဉာဏ်နဲ့မြင်အောင်ကြည့်ပြီးအနိစ္စလို့ယူရတယ်။ဖြစ်ခြင်းပြင်းခြင်းဖြင့်အနိစ္စခံရတဲ့သဘောတွေကိုဉာဏ်နဲ့မြင်အောင်ကြည့်ပြီးဒုက္ခလို့ယူရတယ်။မမြင်သေးပဲအကျင့်ကဲအခိုင်မာနှစ်တာအဖြစ်ဒီနေ့အတ္တမဟုတ်တဲ့သဘောတရားတွေကိုဉာဏ်နဲ့မြင်အောင်ကြည့်ပြီးအနတ္တလို့ယူရတယ်။သင်္ခါရဝိညာဉ်ဉာဏ်ရောသရဏဖတ်တာဝေဒနာတဏှာဥပါဒံဘောစတဲ့ဒီပရိစ္ဆေသမုပ္ပါအင်္ဂါရတ္တိမှာလည်းပုံစံတူပါပဲအဲဒီတော့လက္ခဏာ3နဲ့ဒီလေးရှုလိုက်တဲ့အချိန်ခါမှာသမန္တဉာဏ်ကနေစပြီးတော့ဟောသင်္ခါရုဘကဉာဏ်တို့တိုင်အောင်သောဝိပဿနာဉာဏ်အလုံးကိုလည်းပရိဝိဒဉာဏ်လို့ခေါ်ပါတယ်မဉ္ဇဉ်ဘုံဉာဏ်ဒီကိုလည်းမဉ္ဇဉ်ကိုလည်းပရိဝိဒဉာဏ်လို့ခေါ်ပါတယ်ထို့အနုဘောဓဉာဏ်ပရိဝိဒဉာဏ်တို့ဖြင့်ဒီပဋိစ္စသမုပ္ပါဒ်သဘောတရားကိုထိုးထွင်းမသိခဲ့ဘူးဆိုရင်ဘာဖြစ်မလဲအနန္တညဝအနန္တဣန္ဒသံသဓမ္မတဤကြောင့်ကျွတ်ဆင်းရဲနေတဲ့ပဋိစ္စသမုပ္ပါဒ်သဘောတရားကို
أنا نبودا نبودا نجحي قرأي من موتوين فوني مدي مين جنجا أبري ويدا أبري ويدا نجحي لقرأي من موتوين فوني مدي مين جنجا أيام بزا إلا دواء بامي إيوا إيدو غلا داندا قلقا زادا داندا قلقا زادا سابان دونك مايكي أتاي دفوية بشيوه มงษะกุลกาลิกาจันตะสะบังทองขึ้นมาอัตไตตะเผยพี่เวจันตะกุลกาจันตะฉีเกณฑ์ฉีเกณฑ์ตัวพี่เวมงษะมัพปะสาพุทธะผู้จําเนี่ยพี่เนี่ยแก่ตัวพี่เวสะบังทองขึ้นมาอัตไตค้ํามีนี่บาริมาตวยลงจัดได้สะบังทองขึ้นมาอัตไตก็ลั่นนี่บาเนี่ยเป็นเลยดิท่านยกเลยก็สุขเพียงท่าเนี่ย ท่านจะลีนี่ก็ไล่ปี้တော့ชุบถุยอ่อนปุ้ยลีอ่อนลุกขึ้นเบริงก็อภิญญาเลยเสียพุ้ยต้องตะพุ่นเนี่ยไอ้แต่ไม่เคยพุ่นล่ะเห็นเนาะไอ้นี่ปุญญาอันเด่นน่ะตรวารีหานี่เจ้าจนเสร็จเลยเนี่ยปริศนาหมู่บาตบอดเนี่ยนี่ก็อนุโมทัญญาปริเวทัญญาภิมติจริงจอกดีลังราหนี้เนี่ยมาตาบังทองขึ้นมาอีกง่ำมาเนี่ยอไตตะพุ่นชุบถุยปุ้ยลีปี้တော့ขึ้นนี่แหละนอกจากกุละกาลิกาจัตตะ ตาบังทองขึ้นมาอีอไตตะพวยพี่เวดันตะกุลกาสัตตะชิงเกณฑ์ทวยเกิดตัวพี่เวชิงเกณฑ์ทวยตะคู่ก็จุกกะแก่เลยชิงเวไอ้นี่ชิงเกณฑ์ด้วยก็อะยังอะเพียงลั่นมีจับพวยจิ๋มเลยสรุปเห็นไม่แค่แค่พุล่ะแค่ๆชุบถุยปุ้ยนี่เนี่ยตะบอดสิไอ้บงษาอะเด่แม่ที่เจ้าจุเสร็จเนี่ยเนี่ยปริศนาสมุปบาตะบอดเนี่ยที่ก็อนุโมทัญญะปริเวทัญญะสวยได้นิญญานะบาเพชรโดยไม่ติเพียงจอก ชีเกณฑ์ด้วยแก่ตัวชุบถุยปุ้ยลีปิ๊ดตันตระจีจะมาဖြစ်ပေါ်နေကြရတယ်နောက်တစ်ခုမုံစံဘဘဇအဘုဒ္ဓဖြူစံမြင်းမြင်းခဲ့တော်ဖြစ်ပြီဘုန်းကြီးတို့ခြေတို့ကျိုးဝင်ခွေလေးတစ်ခုပြုလို့ရထိုင်ကြမြတ်တမျိုးစမ်းညောင်းနေတဲ့မှာမြတ်တော်အပြင်ပေါက်ပါတယ်နော်မြတ်တော်ရှိတယ်အဲ့ဒီမြတ်တွေကိုအစင်းစင်ကြည့်ပြီးတော့ဂျိုးငယ်တို့ကြည့်ပြီးတော့ခြေတို့ဖွင့်ရအတွက်ကရုပ်ခွေပုံစ
ော့အစအနာတွေထွက်လာပြီအဲ့ဒီအစအနာတွေထွက်လာတဲ့ဒီဖြူစံမြက်မြက်မြက်ဖြင့်ပြုလုပ်ထားတဲ့ဒီခွေကြီးတုတ်ကျုံးခွေကိုဒါကအရင်ဒါကအပြားလို့လိုက်ပြီးကြာခွေသုဆန်းခဲ့မယ်ဆိုရင်ကြာခွေသုဆန်းဖို့ရအတွက်အလုံးမခက်ခဲဘူးလားခက်ခဲအဲ့ဒီပုံစံအတိုင်းပဲဘရဝါရီဟာလဲဒီကျောင်းကျုပ်ဆက်နေလေတဲ့ပြိဿနမုပ္ပသဘောတရားတွေကိုအနုဘောဓဉာဏ်ပရိဝိဒ္ဓဉာဏ်ဖြင့်ကိုယ်တိုင်မြတ်မထွန်းဖို့မတိချင်းကြောင့်ဖြူစံမြက်ပြင်းမြက်ကျက်တို့တန်ခါးရဲမှာကျုပ်ထွေးပွင့်ပြီးတော့ဖြစ်ပေါ်နေရတယ်ဖြစ်ပေါ်နေတဲ့အဲ့တော့ဘာဖြစ်လဲမုံဇာမူပပ္ပဇာမူတာဖြူစံမြက်ပြင်းမြက်ကျက်တို့ဖြစ်ပြီအပယံချမ်းသာဟုဖြင့်မြင့်ဝိညာမရှိတော့ဒုက္ကတိမကောင်းမှုမျိုးတို့တို့ကြိုင်ဓမ္မတို့ရဲ့လာရောက်ရာဖြစ်တော့ဝိနိပါဒအလိုအသသန္တာကင်းလျက်ပြိုပြေပြိုပြိုပြေပြိုကွယ်ပြည့်စည်လျက်ကြာရောက်ရဖြစ်သောအပယံသအပယ်လေးဘုံကို၎င်းတန်တရာသအပယ်လေးဘုံမှာကျွင်းနေတဲ့တန်တရာကို၎င်းနာတိဝတ္တိကျောလုံးလွန်မြောက်၍မသွားနိုင်ပေအပယ်လေးဘုံကိုလည်းမလွန်မြောက်နိုင်ဘူးအပယ်လေးဘုံမှာကျွင်းကြံနေတဲ့တန်တရာကိုလည်းဘယ်လိုမှမကျော်လွန်မလွန်မြောက်နိုင်ဘူးသန္တာမမလုံမြောက်နိုင်တဲ့ပုဂ္ဂိုလ်တွေဒီနိဗ္ဗာန်ရပါမလားမရနိုင်ဘူး။ဒီကြောင့်ကျုပ်ဆက်နေနေတဲ့ပရိစ္ဆေသမုပ္ပါဒသဘောတရားတွေကိုအနုဘောဓဉာဏ်ပရိဝိဒ္ဓဉာဏ်နှစ်ပါးဖြင့်တို့တွေမသိတဲ့အတွက်သန္တာဝဆင်းဒုက္ခကြီးမှလွတ်နိုင်လားမလွတ်နိုင်ဘူးလို့ဒီလိုဘုရားဟောထားတယ်။မဟာနိဒာနသုတ်တံဖြစ်ပါတယ်ဒီကနိကေမဟာနိဒာနသုတ်တံသံမြတ်49ခွန်မမြတ်စွာဘုရားကိုရောတိုင်းကအတိတ်ကဟောထားတယ်။ထိုသုတ်တံကိုကိုးကားပြီးတော့သမ္မောဟဝိညောတဏိအထက္ခဏဝိသုတိမေအထက္ခဏဆိုတဲ့အထက္ခဏကြီးနှစ်ဆောင်ကလည်းတဏိတညိုတိပါဆုံးဖြတ်ချက်ချတာလေသမာဓိဘောရသီလယသုနေတိတေနညာနတိနာဘဝစကမမနာလိတဝအတ္တနိဝိသကံမိဝအနိစ္စနိမာထနာသန္တရာဘယမတိတောနာကောစီသူပိနန္တရိပြတ်တိသမာဓိဘောရသီလယသမာဓိတိဟုသောမြတ်သောကြောက်ပြတဲ့၌သူနေသည့်တင်နာမြတ်မြတ်ထဲအောင်ကောင်းစွာတွင်၍ထားအပ်သောညာနာတိနာဉာဏ်ဤဟူသောတန်လျက်ဖြင့်နိစ္စနိမံထဏတတဝါတို့အမြဲမပြတ်ညင်ပန်နှိမ့်ဆက်ထားသော
ဘဝစကံပရိစ္ဆသမုပ္ပါသန္တရာစယဘဝစကိုညာနဲ့အပ္ပဒါလင်တဝံညာဖြင့်ဖို့မပေါက်ခွဲနိုင်ပေသန္တရာဗျာမဏိတော်သန္တရာဝစီရဲ့ဒုက္ခမှကြောလွန်လွန်လွန်ရေးသွားသောပုဂ္ဂိုလ်သည်သူမိနေပြီးအိမ်မက်ဤအတွင်း၌တော်မှလည်းပဲနတ်တိဘယ်တော့မှမရှိခဲ့သဖြင့်ပဲဒါကအထကရာကြီးရဲ့ဖြတ်ထုတ်ဘုရားဟောတဲ့ဒီမဟာနိဒနသုတ္တံကိုကိုးကားပြီးတော့သမာဓိတိဟူသောမြတ်မြတ်သမာဓိတိဟူသောမြတ်သောကျောက်ပြာထက်၌မြတ်မြတ်ထက်သောအောင်ကောင်းစွာတွေးထားအပ်တဲ့ဉာဏ်တိဟူသောတန်လျက်ဖြင့်မိုးကျိုးစံကုန်းကဲ့သို့တရားဝါဒီကိုအမျက်မမျက်နှင်းပန်းနှိမ့်တဲ့နေတဲ့ပဏိစ္စသမုပ္ပါသန္တရာဆက်ရဟကြီးကိုမဖောက်ခွဲနိုင်ပဲသန္တရာဝစီရဒုက္ခမှကြွလွတ်လွတ်မြောက်သွားတဲ့ပုဂ္ဂိုလ်ဆိုတာအိမ်မက်ထဲတုံ့မျှလည်းတရားမှမရှိခဲ့သဖြစ်ပါဘူးလို့ဒီလောက်အထင်ဆုံးဖြတ်ထားတယ်ဒီတော့ကြောင်းကျိုးဆက်နေတဲ့ပဏိစ္စသမုပ္ပါသဘောတရားတွေကိုအနုဘောဓဉာဏ်ပရိဝေဒဉာဏ်ဖြင့်ကိုယ်ရင်မျက်မှောက်ထွင်းဖို့မသိတဲ့ပုဂ္ဂိုလ်တွေကအိမ်မက်ထဲတောင်မှသန္တရာကမလွတ်မြောက်နိုင်ပါဘူးဆိုတော့တကယ်လက်တွေ့လွတ်မြောက်ဖို့ဆိုတာကပုံပြီးမခက်ခဲဘူးလားခက်ခဲပြီဒီလိုဆိုရင်ဒီတောင်းကျိုးဆက်နေတဲ့ပြိဿလူဘဘောရီယကပရိနာမိတာမဲ့ပါဠိတော်အစကြီးတဲ့ဒုရုပါဠိတော်ဒီမှာပြောခြင်းဟောထားတဲ့အတိုင်းရှင်သာရိပုတ္တရာတို့ဟောထားတဲ့အတိုင်းအတိတ်ဘဝကသူ့လိုပြောထားခဲ့တဲ့ဝိသဒနာဥပဒသင်္ခါရကံဆိုတဲ့အကြောင်းအရာတွေတော့ဒီဘဝမှာဝိညာဉ်တန်ရုပ်နဲ့လိုက်တဲ့ဘက်ကဝိညာဉ်ခေါ်တဲ့အကျိုးတရားတွေသင်္ချာဖြစ်တဲ့ဒီဘဝမှာတဖန်ထက်မှန်ပြီးသူ့လိုပြောထားလိုက်တဲ့ဝိသဒနာဥပဒသင်္ခါရကံဆိုတဲ့အကြောင်းအရာတွေကြောင့်နောက်အနာဂတ်မှာသန္တရာကြီးမဆုံးသေးတဲ့ပုဂ္ဂိုလ်ရဲ့အဖို့ဝိညာဉ်ရုပ်တက်လာတဲ့ဖက်တာဝိညာဉ်ခေါ်တဲ့အကျိုးတရား၅ပါးသင်္ချာဖြစ်အတိအကျောင်းတရား၅ပါးကြောင့်ပိဿုပ္ပံအကျိုးတရား၅ပါးဖြစ်တယ်ပိဿုပ္ပံအကျောင်းတရား၅ပါးကြောင့်နောက်အနာဂတ်အကျိုးတရား၅ပါးဖြစ်အတိတ်ကမရှိခဲ့ဘူးဆိုရင်အတိတ်အကျောင်းတရား၅ပါးကြောင့်ပိဿုပ္ပံအကျိုးတရား၅ပါးသင်္ချာဖြစ်တယ်သိနိုင်ပါမလားမသိဘူးရှုတာတော့ဒီပုံမလွယ်ပါဘူးလုံးလုံးကမရှိဘူးဆိုလို့ရှိရင်ကသိပါမလားမသိတော့အနာဂတ်ကိုမရှိခဲ့ရင်လည်းပြိဿုပ္ပံအကြောင်းတရား၅ပါးကြောင့်တော့အနာဂတ်မှာအကျိုးတရား၅ပါးဖြစ်မယ်ဆိုတာကဟုတ်တယ်မှဆိုတာသိပါမလားမသိဘူးအဲဒီလိုမသိခဲ့ရင်နိဗ္ဗာန်ရမလားမရဘူးလားမရဘူးဒါပေမဲ့ပုဂ္ဂိုလ်တဦးကဝိပဿနာဆိုတာပြိဿုပ္ပံပေါ်ရပေါ်ရတာရှုရတယ်ပြိဿုပ္ပံတက်တယ်ဆိုတာရှုရတယ်အတိတ်နာဂတ်ကိုရှုဖို့မလိုဘူးလို့ပြောခဲ့တယ်ထုံပုဂ္ဂိုလ်ဟောကြားနေတဲ့ဒီတရားဒေနာတော်သည်သင်္ကြန်တဲ့တရားဒေနာတော်ဖြစ်ပါတယ်လို့ပြောလို့ရပါမှာမလားမရဘူးဇင်ကျေတဲ့တရားဒေနာတော်ကကြောင်းကျိုးဆက်နေနေတဲ့ဒီပရိစ္ဆေသမုပ္ပါသဘောတရားတွေကိုသမ္မာဒိဋ္ဌိဉာဏ်ဖြင့်ယနေ့အနုဘောဓဉာဏ်ပရိဝေဒဉာဏ်ဖြင့်ကိုယ်တိုင်မျက်မှောက်တွေ့ဖို့မသိခဲ့ဘူးဆိုရင်နန္ဒရာဝချင်းဒုက္ခမှမကြော်တော့မလွန်မြောက်နိုင်ဘူးလို့ဘုရားကဟောတယ်ဘုရားဟောလိုက်တဲ့တရားတွေဘုရားဟောသည့်အတိုင်းမှန်ကလားမှားလားလို့မေးရင်ကဒီလိုကြီးတွေမေးရင်ဘယ်လိုဖြစ်မလဲမရအမှန်မှယုံကြည်ခြင်းရှိရင်လည်းမှန်တယ်လို့ခေါ်ခရမယ်။မိမိကိုယ်တိုင်ကအတိတ်အကြောင်းကြောင့်ပြိဿုပ္ပံအကျိုးဖြစ်ပုံ၊ပြိဿုပ္ပံအကြောင်းကြောင့်အနာဂတ်အကျိုးဖြစ်ပုံကိုအနုမောဒဉာဏ်ပရိဝိဒဉာဏ်တို့ဖြင့်ကိုယ်တိုင်မျက်မှောက်တွေ့ဖို့ပြီးပြီးဖြစ်ခဲ့မယ်ဆိုရင်လည်းဘုရားဟောဒေနာတော်ဒီမှန်ပါတယ်သိကြပါတယ်လို့ပြောလို့မရဘူးလား။ရတယ်။ဒါပေမဲ့ဘုရားတဆူကဘယ်လိုလဲ။ဝိပဿနာဆိုတာအတိတ်အနာဂတ်နဲ့ဘာမှမဆိုင်ဘူး။အတိတ်ကြီးဖြစ်ပြီးမရှိတော့ဘူးမရှိတော့ဘယ်လိုချုပ်အနာဂတ်ကဖြစ်မှမဖြစ်သေးတာမဖြစ်သေးတာဘယ်လိုရှိမလဲဆိုတဲ့ဒီစကားဖြင့်ဘေးပယ်ချလိုက်ဘေးပယ်ချလိုက်တော့ဘုရားဟောတဲ့ဉာဏ်ကြီးဘုံဘုံလဲမသွားဘူးလားလဲသွားတယ်တစ်ချက်ဘုရားဟောတဲ့ရုပ်ဆိုတာဘုရားသာရှိလို့ရတာပေါ့တာဝကတွေဘယ်လိုမှရှိလို့မရဘူးဘုရားဟောတဲ့နတ်များဆိုတာကဘုရားသာရှိလို့ရတယ်တာဝကတွေဘယ်လိုမှရှိလို့မရဘူးဆိုပြီးတော့ပြောတယ်ဘယ်လိုပြောလဲမြေကြီးသမီးတွေရတဲ့အတွက်မှာဂရေတသိမ့်မကဖြစ်ပြီးပြည့်နေတဲ့ဒီနန္ဒရာတွေကိုဘယ်လိုရှုမလဲဆိုပြီးဂရေတသိမ့်တဲ့ကင်ပေါက်လိုက်တော့အဲ့ဘုရားဟောတဲ့နန္ဒရာကလည်းဘုံကြောင်မှန်သွားပြီးကန့်ရတယ်။ရှင်တန်းကိုထွက်ပေါ်လာနိုင်တဲ့သဘောရှိသေးလားမရှိတော့မရှိတော့အဲ့ဒီလိုဂရေတသိမ့်တဲ့ကင်ပေါက်နေတာဒီဟာသင်္ကြန်သောတရားဓမ္မဒေသနာလို့ပြောနိုင်ပါ့မလားမပြောနိုင်ဘူးအတိညာကကိုဖြူဖို့မလိုဘူးဆိုတဲ့ဇကားတွေဟာလည်းသင်္ကြန်သောတရားဓမ္မဒေသနာတွေပါပဲလို့ပြောနိုင်ပါမလားမပြောနိုင်ဘူးဒါပေမဲ့လို့တရားဟောတဲ့ပုဂ္ဂိုလ်ဆိုတာကမိမိဟောတဲ့တရားကိုမသင်္ကြန်ဘူးနဲ့လို့သင်္ကြန်တယ်လို့ပဲဝန်ခံပြီးဟောတာပါဒီကကြီးတွေသဘောပေါက်အောင်ဘုန်းကြီးနည်းနည်းထပ်ပြီးသင်္ကြန်လေးပြောမယ်နော်ဘုန်းကြီးကအစဆိုတော့ကဲဒီကကြီးတွေမိတ်တွေလာတရားအထုတ်ကြဘုန်းကြီးအပြနေတဲ့တရားတခုမှမမှန်ဘူးအကုန်လုံးမှားတယ်နိဗ္ဗာန်ကိုလည်းဘယ်တော့မှမရဘူးလို့ဝန်ခံပြီးတော့ပြမယ်ဖြင်းတရားလာအထုတ်တဲ့ပုဂ္ဂိုလ်ရှိပါမလား
မရှိဘူးကမ္မထံပြနေတဲ့ပုဂ္ဂိုလ်ဆိုတာဦးဇင်းအပါဝင်ပဲဘယ်ပုဂ္ဂိုလ်ရဲ့လို့မဆိုလိုဘူးနော်မိမိပြနေတဲ့တရားကိုမှန်တယ်လို့တော့ပြောပြီးတော့မပြဘူးလားပြတာပြီပဲနိဗ္ဗာန်ရတယ်လို့ကဝန်ခံပြီးမပြဘူးလားပြတာပဲဒါကြဒီကကြီးတွေဒီမိုက်ကြီးတွေကစဉ်းစားနှိမ့်ချင်တတ်တဲ့ဉာဏ်လေးတွေရှိဖို့တော့မလိုဘူးလားလိုအပ်နေတယ်ညကပြောခဲ့တဲ့အတိုင်းပဲပိစ္ဆဝေဘိငါဟုလို့ပြီးပေါ့ဘုရားရှင်ကအတိတ်ကပိစ္ဆုမအိသတ္တပိဋကစတဲ့၁၁မျိုးသောခြင်းဖြင့်ဒီနေတဲ့ဒီခန္ဓာငါးပါးကိုအနိစ္စဒုက္ခအနတ္တလက္ခဏာ၃ဌာန်တင်ပြီးတော့ဝိပါဒနာကိုရှုဖို့ညွှန်ကြားတော်မူပါတယ်ထို့ညွှန်ကြားခြင်းအတိုင်းဝိပါဒနာရှုမှ၃ဌာန်တော်မူကြတဲ့အတွက်အနတ္တလက္ခဏာ၃ဌာန်ဒေသနာတော်ညီကုန်ပြီးဆုံးတဲ့အချိန်ခါမှာပိစ္ဆဝေဘိငါဟုလို့ဘာဖြစ်သွားလဲယဟန္တာဖြစ်သွားတော်မူကြဒီလိုဆိုရင်ဘုရားအတိုင်းရှုလို့ယဟန္တာဖြစ်တယ်လားဘုရားအတိုင်းမရှုဘဲနဲ့ယဟန္တာဖြစ်တယ်လားအဲ့ဒီရှုရမယ့်ရှုခွင့်ထဲမှာရူပခန္ဓာသင်ထဲမှာအတိတ်ရူပခန္ဓာလည်းမပါဘူးလားပါတယ်အနာဂတ်ရူပခန္ဓာလည်းပါတယ်ပစ္စုပန်ရူပခန္ဓာလည်းပါတယ်ဣဇ္ဇဒရူပခန္ဓာလည်းပါတယ်ဗိဒ္ဓရူပခန္ဓာလည်းပါတယ်ဘုရားဟောတဲ့ယုတ်ဟုတ်သလားမဟုတ်ဘူးလားဟုတ်တယ်ဘုရားဟောတဲ့ယုတ်ကိုဝိပဿနာရှုဖို့သုံးတာနှိမ့်တဲ့အတွက်အရတ္တဘုံကိုရောက်သလားမရောက်ဘူးလားရောက်ပါတယ်နော်တစ်ချက်အဲ့ဒီခန္ဓာငါးပါးထဲမှာဝိညာဉ်တရားတိက္ခရဝိညာဉ်ဆိုတဲ့ဒီတရားအစုပေါင်း၄ခုကိုနန္တရားလို့ခေါ်ပါတယ်နန္ခန္ဓာ၄ပါးပဲအဲ့ဒီနန္တရားတွေဒီခုနကတချို့တချို့ပုဂ္ဂိုလ်များပြောသလိုမျက်စိတမီတရားတွေရဲ့အတွက်မှာအကျင့်ကရေတသိမ့်နဲ့ချိန်ပြီးဖြစ်နေတဲ့နန္တရားအစုပါကရေတသိမ့်နဲ့ခဏခဏကြိုင်ပေါက်ခံရတဲ့အတွက်အလုံးမျက်နှာငယ်နေတဲ့နန္တရားတွေရဲ့အဲ့ဒီနန္တရားတွေကိုလည်းဒီပိစ္ဆဝေကြီးငါ့ဥဒ္ဒောကဝိပဿနာရှုကြလားမရှုဘူးလားရှုကြတယ်အဲ့ဒီနန္တရားတွေမှာလည်းအတိတ်နံခန္ဓာ၄ပါးလည်းမပါဘူးလားပါတယ်အနာဂတ်နံခန္ဓာ၄ပါးလည်းပါသလားမပါဘူးလားပါတယ်ပိစ္ဆုပန်နံခန္ဓာ၄ပါးကိုပါချက်ပါတယ်ဒီတော့ဒီသရဂောကြီးတွေသည်အတိတ်ခန္ဓာ၅ပါးပိစ္ဆုပန်ခန္ဓာ၅ပါးအနာဂတ်ခန္ဓာ၅ပါးဣဇ္ဇဒခန္ဓာ၅ပါးဗိဓခန္ဓာ၅ပါးဩလာရိကဒုက္ခမခန္ဓာ၅ပါးဟိနပရိဒခန္ဓာ၅ပါးဒုရတဏိကခန္ဓာ၅ပါးဆိုတဲ့ဒီတစ်ဖက်တစ်မျိုးသောအချက်အပြည့်ဒီနေ့ဒီခန္ဓာ၅ပါးတွေကိုအနိစ္စဒုက္ခအနတ္တလက္ခဏာ၃ဌာန်တင်ပြီးတော့ဝိပဿနာရှုမှတ်သုံးတာတော်မူတဲ့အတွက်နိဗ္ဗာန်တော့ရသွားကြတယ်ဆိုရင်ထိုလမ်းနေစင်ကြယ်တန်ရှင်းနေတဲ့လမ်းလို့မပြောနိုင်ဘူးနော်ပြောနိုင်တယ်ထိုတရားဒေသနာတော်ဟာလည်းစင်ကြယ်တန်ရှင်းနေတဲ့ဓမ္မဒေသနာတရားဒေသနာလို့မပြောနိုင်ဘူးနော်ပြောနိုင်တယ်ဒါပေမဲ့လို့ခဏကပြောလို့ပေါ့ဘုရားဟောတဲ့ယုတ်ကြီးဘုရားသာရှိလို့ရတာပါ။သာဝကတွေရဲ့အရာမဟုတ်ပါဘူးသွားမရှိနဲ့ယူသွားလိမ့်မယ်လို့တချို့ကဒီလို၆ကြောက်။ဘုရားဟောတဲ့နတ်တရားဆိုတာကမျက်စိတမီလျှာရည်ရဲ့အထက်မှာဂရေတသိမ့်မကပြင်းပြီးပြနေတာဘယ်လို့ရှိမလဲဆိုပြီးဂရေတသိမ့်နဲ့လည်းကင်ပေါက်တယ်။ဘုရားသာသိတာသာဝကတွေမသိနိုင်ပါဘူးလို့ဒီလိုလဲပြောပြန်။ပြောလိုက်တော့နေသိချင်းရဲ့ကမ္ဘာတသိမ့်ဘုရားသည်ပါရမီဖြည့်ပြီးတဲ့အချိန်ခါမှာသာဝကတွေမသိနိုင်တဲ့တရားကိုတော့ဘုရားဟောတော်ပါတယ်လို့မပြောတော်တဲ့ပြောတယ်လို့ဖြစ်မနေဘူးလားသိနေတယ်လေးသိချင်းတဲ့ကမ္ဘာတည်းပါရမီဖြစ်ပြီးမှဟောလိုက်တဲ့တရားတွေကရှုမရဘူးဆိုတော့ဘယ်တရားကရှုရတာပါတယ်လို့ပြန်မေးလို့ရှိရင်တော့ဘယ်လိုပြောမလဲသူတို့ဟောတဲ့တရားပေါ့လေသူတို့ပြတဲ့နိလန္ဒရှုလို့ရတယ်လို့မပြောတော့လဲပြောတယ်လို့ဖြစ်နေတယ်ဘုရားဟောတဲ့တရားကရှုမရဘူးဒီလိုဆိုရင်ဘုရားဟောတဲ့တရားတွေရှုမရဘူးဆိုရင်လောကမှာတဘာရီအကျိုးအပြည့်ဘုရားပွင့်ခွင့်ပေါ်ပေါက်တော်မူလာခြင်းဖြင့်အကျိုးရှိပါဦးမလားမရှိတော့သူတို့ပြောတဲ့အတိုင်းဘုရားဟောတဲ့တရားကဘုရားသာရှုရတာတဘာကရရှုမရဘူးဆိုရင်ခொနည်းကပိစ္ဆဝေကိငါဟုလို့ယဟန္တာဖြစ်တဲ့သူကတော့ဟုတ်ပါဦးမလားမဟုတ်တော့ဘာဖြစ်လို့မဟုတ်ဘုရားဟောတဲ့တရားသူတို့ကရှုမရဘူးဆိုတဲ့အုတ်စုကိုဒီတော့ပိစ္ဆဝေကိငါဟုသည်ရှုရတာမရှုရရှုမရဘူးလားရှုရကြတယ်ရတဲ့အတွက်လည်းနိဗ္ဗာန်ကိုအရတ္တဘုံကိုစိုက်မတော်ဘူးလားစိုက်သွားကြတယ်ဒါကြောင့်ဒကာကြီးကစဉ်းစားတွေးခေါ်မယ်အချိန်တော့မရောက်ဘူးလားရောက်နေပြီဒီပိုင်းလေးကဘုန်းကြီးပြောနေတာကဘယ်သူ့ကိုမှပုဂ္ဂိုလ်လို့တဲ့ညီဝချက်ဖြင့်ပြောနေတာလည်းမဟုတ်ပါဘူးနော်ဘုန်းကြီးတို့ဘက်ကနေဒီလိုအမှန်တရားလေးတွေကိုသင်ပြမပေးရင်ဒကာကြီးတွေဒကာကြီးတွေလည်းစဉ်းစားတွေးခေါ်ခွင့်တော်ရခြင်းမှာရကြမယ်ဒါကြောင့်သင်ပြတာပါနော်ဒါကြောင့်ဒုတိယဆရာတော်ပြန်ပြီးညီကိုဆက်ကြပြီနော်ကုဏ္ဏသဗ္ဗံမင်္ဂလာနာဣတိကေသောတထအပရိသုဒ္ဓဓမ္မဒေသနောသမ္မာနောမိသုဒ္ဓဓမ္မဒေသနောမိတိပရိသနာတိပရိသုဒ္ဓမိဓမ္မဒေသနာပရိယောတတအတ္တကိလေသာတိသာမင်္ဂလနာရှင်သောမင်္ဂလကုဏ္ဏသဗ္ဗံနောက်တစ်မျိုးသောကဣဒာဤလောက၌ဣကေသောတထအချွတ်သောဆရာသမားသည်
أبري دو دو ما دي دو مسين جي دو دي دي دو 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 دي دو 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 هنگا دي بري دو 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 دي دو دو سين جي دو دي دو دو دي دو دو سو دي بقو دي آمي شبا بي اي دي دو سلين بني سانا دي وخام بي اي كو ديا غورو كو كون دي لو بيو بي ديا بيا جارا بي نگا ديا ما كون ما بو بيو بي ديا بيا ري بقو لوگا شي باب نا ميغا يدمان ديزانا ديزانا أبري دودا ويا غرنا مزين جدوب جو جاده تكانتين شاشي دامان أبشي باهية هنغادي بري دودا ويا غرنا مزين جده تكانتين بانغو دي أمي بشي بابي إدي إدو بري زانا دي أوخاي ميغاي ويا غرنا جو جاده تكانتين جو جاده دي بري بري دودا تهوان جنسين جاي بري ودا دام جو جو بيا يو دلالة توفا إي
်တယ်ဒါကတော့အာသီးကြဝါရပဲလေဆရာသမားကြီးကဒီလိုပြောလို့ဒီလိုလည်းဒီလိုပြောတာပဲဘယ်နဲ့တော့မခက်ဘူးလားကျမ်းကအထောက်အထားမရှိတဲ့အခါဖြစ်ပါတယ်နော်ပြီးတော့ဘုန်းကြီးပြောနေတာကမဂ္ဂင်ရှင်ဘာကိုနိဗ္ဗာန်ရောက်ချမ်းကြည့်စီဖြစ်လက်ခံနှိုင်းရင်မဂ္ဂင်ရှင်ဘာထဲမှာအစိပ်ပိုင်းတစ်ခုဖြစ်နေတဲ့သမ္မာဒိဋ္ဌိကိုခုဘုန်းကြီးဥဒေမီပြောနေတယ်ဒုက္ခသစ္စာမြင်ရတဲ့ဥပါဒနဲ့ခန္ဓာ၅ပါးကိုထိုးပရမတ်သစ္စာအထူးရင်းသိရတဲ့ဉာဏ်ဒီသမ္မာဒိဋ္ဌိအဲ့ဒီသမ္မာဒိဋ္ဌိဉာဏ်ဒီနိဗ္ဗာန်ကိုရောက်အောင်ပို့နိုင်လားမပို့နိုင်ဘူးလားပို့နိုင်တယ်တစ်ချက်သမုဒိယသစ္စာမြင်ရတဲ့ကြောင့်ကျိုးဆက်နေနေတဲ့ပဋိစ္စသမုပ္ပါဒသဘောတရားတွေကိုထိုးရင်းသိတဲ့ဉာဏ်ဒီသမ္မာဒိဋ္ဌိအဲ့ဒီသမ္မာဒိဋ္ဌိကလည်းနိဗ္ဗာန်ကိုရောက်အောင်ပို့နိုင်လားမပို့နိုင်ဘူးလားပို့နိုင်တယ်နောက်တစ်ခုဒီဒုက္ခသစ္စာသမုဒိယသစ္စာအမြင်ရနေတဲ့အကြောင်းတရားအကျိုးတရားလို့ခေါ်ဆိုအပ်တဲ့ခန္ဓာ၅ပါးယုတ်တရားနဲ့တရားတို့ရဲ့အနိစ္စအချက်ဒုက္ခအချက်နတ္တအချက်ကိုထိုးထွင်းသိကံကုံလန်းကုံအောင်သိတယ်ဝိပဿနာဉာဏ်ဆုံးနိတဲ့အောင်သိတယ်ဝိပဿနာဉာဏ်တို့ရဲ့အဆုံးမှာမဉ္ဇဏ်ပေါ်လာတယ်ထိုမဉ္ဇဏ်ကနိဗ္ဗာန်ကိုလမ်းအာရုံယူတယ်ထိုနိဗ္ဗာန်သည်និရောဓသစ္စာဖြစ်ထိုនិရောဓသစ္စာကိုထိုးထွင်းသိတဲ့ဉာဏ်သည်သမ္မာဒိဋ္ဌိထိုនិရောဓသစ္စာကိုထိုးထွင်းသိတဲ့ဉာဏ်ကသမ္မာဒိဋ္ဌိဖြစ်သလိုထိုនិရောဓသစ္စာအမြင်ရတဲ့နိဗ္ဗာန်ကလည်းနိဗ္ဗာန်ကိုထိုးထွင်းသိတဲ့ဉာဏ်ဟာလည်းသမ္မာဒိဋ္ဌိនិရောဓသစ္စာနိဗ္ဗာန်ကိုထိုးထွင်းသိနေတဲ့ဉာဏ်ဥဆောင်နေတဲ့မဂ္ဂင်ရှင်ဘက်ကိုပြန်ပြီးထိုးထွင်းသိတဲ့ဉာဏ်ကလည်းသမ္မာဒိဋ္ဌိပေါင်းလိုက်တော့သမ္မာဒိဋ္ဌိဘယ်နှမျိုးလဲ၄မျိုးဒုက္ခသစ္စာသိတဲ့ဉာဏ်သည်သမ္မာဒိဋ္ဌိသမုဒိယသစ္စာကိုသိတဲ့ဉာဏ်သည်သမ္မာဒိဋ္ဌိនិရောဓသစ္စာနိဗ္ဗာန်ကိုထိုးထွင်းသိတဲ့ဉာဏ်သည်သမ္မာဒိဋ္ဌိနိဗ္ဗာန်ရောက်ချင်ခြင်းစဉ်ခေါ်တဲ့မဂ္ဂင်ရှင်ဘာကိုတပံပြန်ပြီးထိုးထွင်းသိတဲ့ဉာဏ်သည်သမ္မာဒိဋ္ဌိသမ္မာဒိဋ္ဌိဘယ်နှမျိုးလဲ၄မျိုးဒါကဘုရားရှင်ကိုယ်တော်တိုင်မဟာသတိပ္ပဏသုတ်ကံခေါ်တဲ့သတိပ္ပဏကျင့်စဉ်ဒီမှာအတိတ်ကရှင်းလင်းထားတဲ့သက္ကလုံဖြစ်ပါလားအဲ့ဒီ၄မျိုးသောသမ္မာဒိဋ္ဌိဒီမဂ္ဂင်ရှင်ဘာထဲမှာအစိမ့်ပိုင်းတစ်ခုဖြစ်တယ်ဘာကသမ္မာသင်္ကပ္ပလဲလို့မြေတော့သမ္မာဒိဋ္ဌိအမြင်ရနေတဲ့နော်ဉာဏ်၄မျိုးရှိတဲ့အ내ဒုက္ခသစ္စာခေါ်တဲ့ဥပါဒနဲ့ခန္ဓာ၅ပါးကိုထိုးထွင်းသိတာကသမ္မာဒိဋ္ဌိထိုဒုက္ခသစ္စာအယုံပေါ်သို့ဘာဝနာစိတ်ကိုရှင်းရှုတင်ပြတဲ့သဘောကသမ္မာသင်္ကပ္ပဒုက္ခသစ္စာကိုထိုးထွင်းသိတဲ့ဉာဏ်ကသမုဒိယသစ္စာကိုထိုးထွင်းသိတဲ့ဉာဏ်ကသမ္မာဒိဋ္ဌိသမုဒိယသစ္စာအယုံပေါ်သို့စိတ်ကိုရှင်းရှုတင်ပြတဲ့သဘောကသမ္မာသင်္ကပ္ပនិរោធသစ္စာនិព្វានကိုထိုးထွင်းသိတဲ့ဉာဏ်ကသမ္မာဒိဋ္ဌိនិរោធသစ္စာនិព្វានအာယုံပေါ်သို့စိတ်ကိုရှင်းရှုတင်ပြနေတဲ့သဘောကသမ္မာသင်္ကပ္ပမဂ္ဂသစ္စာခေါ်တဲ့និព្វានကိုအာယုံယူနေတဲ့အရိယမဂ္ဂဉာဏ်ဖြင့်သင်ကြားနေတဲ့မဂ္ဂင်တရားကိုရှင်းပါကိုထိုးထွင်းသိတဲ့ဉာဏ်ကသမ္မာဒိဋ္ဌိထိုမဂ္ဂင်ရှင်းပါဆိုတဲ့အာယုံပေါ်သို့စိတ်ကိုရှင်းရှုတင်ပြတဲ့သဘောလေးကသမ္မာသင်္ကပ္ပသမ္မာဒိဋ္ဌိသမ္မာသင်္ကပ္ပနှစ်ခုတွဲမနေဘူးလားတွဲတယ်ဒီတော့ဒီဒုက္ခသစ္စာကိုဟိုတိုင်းမှန်စွာသိရင်သမုဒိယသစ္စာကိုဟိုတိုင်းမှန်စွာသိရင်និရောဓသစ္စာကိုဟိုတိုင်းမှန်စွာသိရင်မဂ္ဂသစ္စာကိုဟိုတိုင်းမှန်စွာသိရင်အဲ့တော့ပါလို့တယ်သမာဓိဘိက္ခဝေပဝေထသမာဟိတောဘိက္ခဝေဘိက္ခုယတ္ထဗုဒ္ဓံပသနာတိဘိက္ခဝေစိတ္တယံတောသမာဓိသမာဓိကိုပဝေထပောမြာကြကုန်လောသမာဟိတောသမာဓိရှိတဲ့ပုဂ္ဂိုလ်သည်ယထာဘုဒ္ဓံမဖုံးမပြဟုတ်တိုင်းမှန်စွာပဒနာတိပုဂ္ဂွေပြပြတိ၏ခေတ္တယံတို့သမာဓိကိုထူထောင်ကြသမာဓိရှိနေတဲ့ယဟန်တော်သည်မဖုံးမပြဟုတ်တိုင်းမှန်စွာပုဂ္ဂိုလ်ပြပြတိပါれဒီလိုဘုရားကဝန်ခံထားတယ်ကိဉ္စယထာဘုဒ္ဓံပဒနာတိဘာ၏ကိုဟုတ်တိုင်းမှန်စွာသိသလဲဣဒံဒုက္ခံတိယထာဘုဒ္ဓံပဒနာတိအယံဒုက္ခသမုဒယောတိယထာဘုဒ္ဓံပဒနာတိအယံဒုက္ခនិရောဓောတိယထဘုဒ္ဓံပသနာတိအယံဒုက္ခនិရောဓဂ ामि နိပရိပဒတိယထဘုဒ္ဓံပသနာတိဤကဒုက္ခသစ္စာလို့ဟုတ်တိုင်းမှန်စွာသိတယ်ဤကသမုဒိယသစ္စာလို့ဟုတ်တိုင်းမှန်စွာသိတယ်ဤကនិရောဓသစ္စာနိဗ္ဗာန်တရားတော်မြတ်လို့ဟုတ်တိုင်းမှန်စွာသိတယ်ဤကဒုက္ခထုရနိဗ္ဗာန်သို့ရောက်ချောင်းကျင့်စဉ်မဂ္ဂသစ္စာတရားလို့ဟုတ်တိုင်းမှန်စွာသိအဲ့ဒီလိုဟုတ်တိုင်းမှန်စွာသိရအတွက်ဘာလို့အပ်တယ်သမာဓိကိုထူတော်မှာဒါကစင်ကြဲတဲ့တရားဒေသနာတော်လို့မပြောနိုင်ဘူးလားပြောနိုင်တယ်။တန်ရှင်းနေတဲ့တရားစကားလို့လည်းမပြောနိုင်ဘူးလားပြောနိုင်တယ်။စင်ကြဲတန်ရှင်းနေတဲ့ဓမ္မဒေသနာလည်းဟုတ်တယ်။စင်ကြဲတန်ရှင်းနေတဲ့တရားစကားလည်းဟုတ်တယ်။
ဒါပေမဲ့လို့ပုဂ္ဂိုလ်တို့ကမဖြစ်လာလေသမာဓိထူထောင်ဖို့မလိုဘူးသမထသည်သာသနာတွင်တရားမဟုတ်သာသနာ့ဘတ်တရားပဲဝိပဿနာသာသည်သာသနာတွင်တရားဖြစ်တယ်လို့ဒီလိုသင်ပြဘာကဝိပဿနာခေါ်တယ်လို့သူတို့မေးတဲ့အခါဘောရကမပြတ်ရှုမှတ်နေခြင်းဒီဝိပဿနာပဲလို့ဒီလိုသူကအဖြစ်ပြဒါပြင်းနဲ့ဘုန်းကြီးတို့ဘုရားဟောဒေသနာတော်မှာကတော့ဘယ်လိုလာလဲအနိစ္စာတိဝသိနဝိဝိတေဟိအာဃာရေဟိဓမ္မေပတ္တိတိဝိပဿနာအနိစ္စာတိဝသိနအနိစ္စာဒုက္ခအနတ္တသာသောအခြင်းအထူးထူးသောအခြင်းအရာတို့ဖြင့်ဓမ္မေဒုက္ခသစ္စာသမုဒယသစ္စာအမိရတဲ့ညုတ်တရားနံတရားအကြောင်းတရားအကျိုးတရားဟုခေါ်ဆိုအပ်တဲ့ပရမတ္ထသစ္စာတရားတို့ကိုပတ္တတိသိအောင်မြင်အောင်ရှုတတ်၏ဣတ္တမထို့ကြောင့်ဝိပဿနာဝိပဿနာမိ၏ဘာကဝိပဿနာခေါ်လဲဒုက္ခသစ္စာအမြင်ရနေတဲ့ဥပါဒဏ်နဲ့ခန္ဓာငါးပါးပရမတ္ထသစ္စာတရားသမုဒယသစ္စာအမြင်ရနေတဲ့ကြောင်းကျွန်းဆက်နေနေတဲ့ပရိစ္ဆသမုပ္ပါဒသဘောတရားအဲ့ဒီတရားတွေကိုသင်္ခါရတရားလို့ခေါ်တယ်ဒီဒုက္ခသစ္စာသမုဒယသစ္စာတရားနှစ်ပါးကိုဘာလို့ခေါ်လဲသင်္ခါရတရားဆိုင်ရာအကြောင်းတရားတွေကပြုပြင်ပေးမှဖြစ်ပေါ်လာနိုင်တဲ့တရားတွေဖြစ်ခြင်းကြောင့်သူတို့ကိုသင်္ခါရတရားလို့ခေါ်တယ်အဲ့ဒီသင်္ခါရတရားတွေကဖြစ်ပြီးပြည့်တဲ့သဘောကိုညာနဲ့မြောင်ကြည့်ပြီးအနိစ္စလို့ရှုတယ်။ဖြစ်ခြင်းဖြစ်ခြင်းဖြစ်အနိစ္စခံရတဲ့သဘောတွေကိုညာနဲ့မြောင်ကြည့်ပြီးဒုက္ခလို့ရှုတယ်။မပြည့်စုံပဲအကျင့်ခဲအခိုင်မာနိတ္တရာအဖြစ်ဒီနေ့တဲ့အတ္တမဟုတ်တဲ့သဘောတရားကိုညာနဲ့မြောင်ကြည့်ပြီးအနတ္တလို့ရှု။ဒီသင်္ခါရတရားတွေကိုခုလိုညာနဲ့မြောင်ကြည့်ပြီးတော့မှအနိစ္စဒုက္ခအနတ္တလို့ဒီလိုလက္ခဏာကြီးသုံးတန်တင်ပြီးရှုနေတဲ့ဝိပဿဉာဏ်ကိုသာလည်းဘာလို့ခေါ်လဲ။ဝိပဿနာလို့ခေါ်ပါတယ်။ဘောရကုံမှတ်နေတာကိုဝိပဿနာခေါ်သလား။မခေါ်ဘူး။ဒီတော့မစင်ကျင်သောစကားထင်ရှားရှိပါသေးရဲ့နဲ့စင်ကျင်သောစကားရှိတယ်လို့ဝန်ခံနေတဲ့ဆရာသမားတွေလောကမှာရှိပါတယ်နော်။ဒါကတော့ခွန်ကြီးတို့သာသနာတော်ဘက်ကပြောတာပါ။သာသနာဘက်ကကြည့်ရင်တော့အရှင်ဒေဝတ္တဆင်ကြတယ်နော်။အရှင်ဒေဝတ္တကသူကခေါ်လိုက်တဲ့တရားတွေကလည်းမစင်ကြပါဘူးပြောလိုက်တဲ့စကားတွေကလည်းစင်ကြတန့်ရှင်းမှုမရှိဘူးဒါပေမဲ့လည်းသူကတော့သူ့တရားကိုစင်ကြတဲ့တရားလို့သူဝန်ခံတယ်သူပြောတဲ့စကားကိုလည်းစင်ကြတဲ့စကားဖြစ်ပါတယ်လို့သူကဝန်မခံဘူးလားဝန်ခံနေတယ်နော်နောက်တစ်ခုနံပါတ်၄ဖြစ်နော်ဘုနာသဗြဟ္မောကလနာဣတေကိသောတ္တအပရိသုဒ္ဓညာဏတသနောတမနောပရိသုဒ္ဓဉာဏတသနောဖြစ်တဲ့ပရိသနာတိနံပါတ်5နဲ့တွေ့ပါတယ်ခွင်းတော်နံပါတ်2မိသွားပြီနော်ပြီးတော့မှထပ်ပြောမယ်ကဲထားလိုက်တော့မောကလနံရှင်သာမောကလနံပုဏ္ဏသဗ္ဗရဏံတို့မျိုးတော်ကဣဒ္ဓဤလောက၌ဧကေသောအတ္တအချုပ်သောဆရာသမားသည်အပရိသုဒ္ဓဉာဏတသနောမစင်ကျသောဉာဏ်အမြင့်ရှင်ရှားရှိသည့်သမဏတော်ဖြစ်ပါလျက်ဟံဃာတိပရိသုဒ္ဓဉာဏတသနောစင်ကျသောဉာဏ်အမြင့်ရှိသည့်အမိဖြစ်ပါပေ၏ဣတိဣသောလျင်ပရိသနာတိဝန်ခံ၏မေင္ဃာဤညာတ္တနာညာအမြင့်တိကပရိသုဒ္ဓထေဝခြင်းမှသင်္ကြေ၏ပရိယောတ္တံပြုပြုပြည့်အယောင်တလက်ထက်တော့ပါလျက်ရှိ၏အတ္တံကိလေသာညှင်းနှွမ်းဖို့မရှိဘဲဣတိသဤသို့လည်းပဲပရိသနာတိဝန်ခံ၏ခေတ္တမောကလံဒီလောကမှာတချို့တချို့သောဆရာသမားတွေဟာမစင်ကြဲသောညာအမြင့်ရှိပါလျက်စင်ကြဲသောညာအမြင့်ရှိတယ်လို့ဒီလိုဝန်ခံကြတယ်ငါရဲ့ဉာဏ်အမြင်ဒီစင်ကြဲတယ်ပြိုးပြိုးမြတ်အယောင်တလက်လက်တောက်ပနေတဲ့သွန်းအားဒီကိုဖြစ်စေနိုင်တယ်ရာဂဒေါသမောဟစတဲ့ကိလေသာအငြိအကျေးတွေကြောင့်ညင်နှမ်းမှုမရှိပါဘူးလို့ဒီလိုဝန်ခံနေတဲ့ဆရာသမားတွေလည်းရှိပါတယ်မစင်ကြဲသောဉာဏ်အမြင်ဆိုတာကတခါကြီးတွေနည်းနည်းစဉ်းစားကြည့်နော်စင်ကြဲသောဉာဏ်အမြင်ကိုသိရင်မစင်ကြဲသောဉာဏ်အမြင်ကိုသိနိုင်တယ်ဘုရားဟောနေတဲ့ခဏကအတိတ်နဲ့ကပြစ္ဆုတ်ပါဇတိပြည့်တစ္ဆေတမျိုးသောအချက်ပြည့်ဒီနေ့ဥပါဒနဲ့ခန္ဓာငါးပါးကိုထိုးထွင်းသိခဲ့ရင်ဒါကစင်ကြဲသောဉာဏ်အမြင်လို့ခေါ်တယ်။သမုဒယသစ္စာတရားကိုထိုးထွင်းသိခဲ့ရင်လည်းစင်ကြဲတဲ့ဉာဏ်အမြင်လို့ခေါ်တယ်။និရောဓသစ္စာတရားမြတ်ကသစ္စာတရားတွေကိုထိုးထွင်းသိခဲ့ရင်လည်းစင်ကြဲသောဉာဏ်အမြင်လို့ခေါ်ပါတယ်။ဒုက္ခသစ္စာကိုလည်းသူ့ရဲ့လူငယ်ခွေကထိုးထွင်းမသိနိုင်ဘူး။သမုဒယသစ္စာကိုလည်းထိုးထွင်းမသိနိုင်ဘူး။និရောဓသစ္စာကိုလည်းထိုးထွင်းမသိနိုင်ဘူး။မဂ္ဂတစ္ဆာကိုလည်းတို့တို့မသိနိုင်ဘူးဆိုရင်ဒီဉာဏ်အမြင်ကိုတော့သိကျတဲ့ဉာဏ်အမြင်လို့ခေါ်နိုင်မှာမလားမခေါ်နိုင်ဘူးဒါပေမဲ့လို့ဒီသစ္စာလေးပါးကိုတို့တို့မသိပေမဲ့လို့
စင်ကြဲသောညအမြင်ရှိပါတယ်လို့စင်ကြဲသောညအမြင်မရှိဘဲနဲ့လေဝန်ခံနေတဲ့ပုဂ္ဂိုလ်လောကမှာရှိပါတယ်ဒါဖျားရှင်ကဟောတာနော်ပေါင်းလိုက်တော့ဆရာဗလာမျိုးလေငါးမျိုးနော်နံပါတ်၄ကစင်ကြဲသောဒုလမရှိဘဲနဲ့စင်ကြဲသောဒီလရှိတယ်လို့ဝန်ခံတဲ့ဆရာကတစ်မျိုးနံပါတ်၅ကစင်ကြဲသောအတ္တမွေးမှုမရှိပါဘဲနဲ့စင်ကြဲသောအတ္တမွေးမှုရှိပါတယ်လို့ဝန်ခံတဲ့ဆရာကတစ်မျိုး နံပါတ်၃ကစင်ကြဲသောတရားဓမ္မဒေသနာမရှိပါဘဲနဲ့စင်ကြဲသောတရားဓမ္မဒေသနာရှိပါတယ်လို့ဝန်ခံတဲ့ဆရာကတစ်မျိုးနံပါတ်၄ကစင်ကြဲသောစကားမရှိပါဘဲနဲ့စင်ကြဲသောစကားရှိပါတယ်လို့ဝန်ခံနေတဲ့ဆရာကတစ်မျိုးနံပါတ်၅ကစင်ကြဲသောညအမြင်မရှိပါဘဲနဲ့စင်ကြဲသောညအမြင်ရှိပါတယ်လို့ဝန်ခံနေတဲ့ဆရာကတစ်မျိုးပေါင်းလိုက်တော့ဆရာဗလာမျိုးရှိတယ်ငါးမျိုးရှိတယ်အဲ့ဒီဆရာငါးမျိုး
ဘူးစင်ကြဲသောအတ္တမိဝါကြောင့်လည်းမရှိဘူးစင်ကြဲသောတရားဓမ္မဒေသနာလည်းမရှိဘူးစင်ကြဲသောဇကားလည်းမရှိဘူးစင်ကြဲသောညာအမြင်လည်းမရှိဘူးဆိုတာတချို့သိကြတယ်သိပြီနဲ့ငါကတော့အကင်းရဲ့ဒကာရမမဒီဘုပဲဖြစ်စေသို့မဟုတ်ဆရာသမားကိုပဲဖြစ်စေအာဒီပုဂ္ဂိုလ်ဒီစင်ကြဲသောသီလလည်းမရှိဘူးစင်ကြဲသောအတ္တမိဝါကြောင့်လည်းမရှိဘူးစင်ကြဲသောစင်ကြဲသောတရားဒေသနာလည်းဓမ္မဒေသနာလည်းမရှိဘူးစင်ကြဲသောဇကားလည်းမရှိပါဘူးစင်ကြဲသောညံ့အမြင်လည်းမရှိပါဘူးလို့ပြောလိုက်မယ်ဆိုရင်ဒီဆရာသမားကငါ့အပေါ်မှာတိုက်ပါတော့မဟုတ်ဘူးနောက်တစ်ခုဒီဆရာသမားကိုအမှုပြုပြီးတော့ငါကလည်းဆွမ်းသင်္ကြန်ကျောင်းစီပစ္စည်းလေးပါးကို30နေရတာဖြစ်တယ်ငဲ့ွက်မှုလည်းမရှိဘူးလားရှိတယ်ဒါကြောင့်ဒီနေ့နဲ့ဒီကံရှိပါစေငါကဘာမှမပြောတာကောင်းတယ်ဆိုပြီးဘာမှမပြောဘဲနေတယ်အဲဒီလိုဘာမှမပြောတာကိုဆရာသမားဘက်ကလည်းညွှန်လိုက်ဆရာသမားဘက်ကလည်းညွှန်လိုက်ပြီးတော့ဆရာတပည့်ရဲ့ဌာမမိမိဆရာရဲ့အပြစ်ကိုမပြောပြခြင်းကိုညွှန်လိုက်တောင်းတပြီးနေတဲ့ဆရာမျိုးနဲ့လောကမှာရှိပါတယ်လို့ဒီလိုဘုရားကဟောတယ်အထူးသဖြင့်အရှင်ဒီဝရကတော့ညီဝဲပါတယ်နော်ဒါပေမဲ့ဘုရားရှင်ကမိမိဘက်ကျတော့ဘယ်လိုလဲဟောလဲဟံကောပနာမောကလနာပရိသုဒ္ဓသီလောတမနောပရိသုဒ္ဓသီလောမိတိပရိသနာမိပရိသုဒ္ဓမိသီလပညောတတအတ္တကိရိဌာတိသာမောကလနာဖြစ်သောမောကလဟံကောပနာငါပြတိကပရိသုဒ္ဓသီလောစင်ကြဲသောကိုခြင်းသီလရှိသည့်တမနောဖြစ်ပါလျက်ပရိသုဒ္ဓသီလောစင်ကြဲသောကိုခြင်းသီလရှိသည့်အမိဖြစ်ပါပေ၏ဤတည်းဤသို့ပရိသနာမိဝန်ခံ၏မင်္ဂယီသီလံသီလသည်ပရိသုဒ္ဓထေဝရှင်စင်ကြဲလျက်ရှိ၏ပရိယောတတံပြုပြုပြအယောင်တည်းလက်ကိုဖြစ်စေနိုင်သောသောအားရှိ၏အတ္တကိလေသာရကဒေါသမောဟစတဲ့ကိလေသာအငြိအကျိုးတို့ကြောင့်ငြင်းနွမ်းမှုလည်းမရှိပေဤတိသာဤသို့လည်းပဲပရိသနာမိငါပြဟောခံပါ၏ဘုရားရှင်ကမြင့်မြင့်သီလထေဝရှင်စင်ကြဲကြောင့်ဟောခံတဲ့ဒီသီလကိုဒီသီလကြောင့်ပါဘုရားရှင်တန်တမာတော့သီလစိတ်စရတိတွေကိုကရိယာလို့ခေါ်ပါတယ်သီလကိုတင်းတင်းသောဆောင်နေတဲ့စိတ်စရတိအဲ့ဒီစိတ်စရတိတွေဒီပြုပြုပြအယောင်တလက်လက်တောက်ပနေတဲ့ဈိနစယုကလတဲ့မှာပါတဲ့ဝဏ္ဏတယူပါယုံကိုဖြစ်စေနိုင်တဲ့သွန်အားရှိတယ်ဒီသီလမှာရာဂဒေါသမောဟစတဲ့ကိလေသာအငြိကြီးတို့ကြောင့်ညှဉ်းနှံသွားဖို့လုံးလုံးမရှိဘူးဥပုပ်ကလေးစောင့်နေနော်ဥပုပ်ကလေးစောင့်နေတဲ့အချိန်ကမှညဇာအပေါ်မှာတွေ့တယ်မင်မောနေတဲ့စိတ်ဓာတ်လေးပေါ်လာတာနဲ့ညဇာဆက်လိုက်တော့အဲ့ဒီဥပုပ်သီလမှာရာဂဖြစ်ညင်နှွန်းသွားဖို့လိမ့်ညာရာဂဆိုတဲ့အငြင်းချင်းလိမ့်ပြန်ဖို့မရှိဘူးလားရှိဥပုပ်တဲ့စောင့်နေတဲ့ဒေါသကဖြစ်လာတဲ့မောင်းနိုင်တော့ပြောနေတာတွေတញ្ញတဏ္ဍပြောလိုက်တယ်ဆက်လိုက်တယ်ဆိုလိုက်တယ်ဒီသီလမှာရာဂဒေါသကြောင့်ညှဉ်းနှံသွားဖို့မရှိဘူးလားရှိလားအဲတခါတည်းရန်ကြတော့မခံနိုင်ဘူးမခံနိုင်တဲ့စိတ်ဓာတ်တွေပေါ်လာတာနဲ့ဟုတ်ဟုတ်မဟုတ်ဟုတ်လိမ့်လှည့်ပြပြီးဘုရားစကားတွေပြောလိုက်တာရှိဒီလိုဆိုရင်မာမနာတရားတွေကိုအကြောင်းခံပြီးမိမိသီလတွေညှဉ်းနှံမသွားဘူးလားညှဉ်းနှံသွားတယ်ဘယ်အရှင်မှအဲ့ဒီလိုရာဂဒေါသမောဟမမနာအစရှိတဲ့ကိရိတာအငြိအကျိုးတို့ကြောင့်ဘုရားရှင်ရဲ့သီလလေးညှဉ်းနှံသွားတယ်ဆိုတာမရှိဘူး
နာဇမန္တဝကတိလတော်ရကတိမင်္ဂဖျားကိုတဝကတိဟိတဝကတို့တိလတော်တိလအာဖြင့်နာဇရကတိဆောင်းလဲမဆောင်းလျှောက်ကြရကုန်ဟောတို့ဆရာသမားတိလစင်ကြအောင်တို့ဝိုင်းဆောင်းလျှောက်ပြီးမှဖြစ်မယ်ဆိုတဲ့ဒီလိုပုံစံမျိုးတဝကတွေထံမှရှိသလားမရှိဘူးတဝကတွေကလည်းဘုရားရှင်တိလစင်ကြအတွက်ဝိုင်းပြီးဆောင်းလျှောက်ဖို့မလိုနာဇဟံတဝကေဟိတိလတော်ရကပစ္စာတိတာမိမင်္ဂဖျားတိတဝကေဟိတဝကတို့ထံမှသီလတော်သီလအဖြစ်ရခန့်အစုံအချောကိုနာသပစ္စာတိသာမိတောင်းတမှုလည်းမရှိပါ။ဩငါတပည့်ကြီးကငါ့ကိုသီလစင်ကြအောင်ထင်းထင်းစောင့်ရှောက်ပြီးမဆိုရင်သိကောင်းမှာပဲဆိုတဲ့ဒီလိုတောင်းတမှုမျိုးကမြတ်စွာဘုရားမှရှိလား။မရှိဘူးနော်။အလားတူပဲစင်ကြသောအသက်မွေးမှုငါဘုရားမှထင်ရှားရှိတယ်။စင်ကြသောတရားဓမ္မဒေသနာထင်ရှားရှိတယ်။စင်ကြသောတရားစကားထင်ရှားရှိတယ်။စင်ကြယ်တော့ညံ့အမြင်နဲ့ထင်ရှားရှိပါလေဒီလိုအတ္တမွေးဝါကြောင့်စင်ကြယ်ရဲ့အတွက်စင်ကြယ်တော့ဓမ္မဒေသနာရရှိရဲ့အတွက်စင်ကြယ်တော့စကားတွေထင်ရှားရရှိရဲ့အတွက်စင်ကြယ်တော့ညံ့အမြင်ရရှိရဲ့အတွက်ငါဘုရားရှင်ဒီသာဝကတွေခံမှညှော်လင်းမှုလုံးလုံးမရှိပါဘူးသာဝကတွေကငါဘုရားရှင်ငါဘုရားရှင်ရဲ့သီလစင်ကြယ်ရဲ့အတ္တမွေးဝါကြောင့်စင်ကြယ်ရဲ့ဓမ္မဒေသနာစင်ကြယ်ရဲ့ဝေယကနာခေါ်တဲ့စကားရည်စင်ကြယ်လိုက်ဉာဏ်တရခေါ်တဲ့ဉာဏ်မြင်ရင်စင်ကြယ်ရဲ့အတွက်ဆုံးရှုံးဖို့ရန်အတွက်လည်းငါဖျားတောင်းတဖို့မရှိပါဘူးဆိုပြီးတော့မြတ်စွာဘုရားကဒီလိုဟောပေးပါတယ်နော်အဲဒီလိုဟောလိုက်တဲ့ဤဝေကျင်ကလေးကဘာရှိလဲလို့မေးရင်တော့ဒီဝေတ္တကနိုင်ပြာလှုပ်ရှင်နေတဲ့ဆန္ဒတက်ဖြစ်တယ်ဒီဝရရဲ့ဆရာဆိုတဲ့လုပ်ငန်းရနဲ့ဘုရားရှင်ရဲ့လုပ်ငန်းရနှစ်ခုလို့ဘွားဟကျဲရှိပုံကိုမြတ်စွာဘုရားကဒီနေရာမှာအရှင်မောဂလကိုတန်ထားပြီးဟောပြတော်မူခြင်းဖြစ်ပါတယ်နော်အဲဒီကနေတစ်ဆင့်ဆိုကြပါလို့မြတ်စွာဘုရားလည်းအစဉ်တည်းခီးရီတဇာတိကြောက်ချီတော်မူလိုက်တာရာဇူမျိုးတို့ဆက်ရောက်တော့ပြီးဝေလုံဝင်ကြောင်းတဲ့တဲ့တို့ရောက်ရှိသွားပြီးဆွကြလို့နော်ဒုချိန်ကမှာမြတ်စွာတော်ယဟန်တော်တို့ကဘုရားရှင်ထံရှိကပြီးတော့အရှင်ဒီဝရရဲ့လက်ပုဇော်တက္ကရာရီနဲ့ပတ်သက်ပြီးတင်ပြဆောင်ထားကြတယ်။ဒီနေ့လေမနန်နဲ့တင်ကြတဲ့ဒီဇာရသမင်းကအရှင်ဒီဝရကိုစီကတဲ့ဒီနေ့လင်းခမယောဟယောအလုံးပေါင်း900ဖြင့်အမြင့်မြတ်ပုဇော်ပတ်တာနေတဲ့အကြောင်းတင်ပြဆောင်ထားကြတယ်။အဲ့ဒီအချိန်ကကြတော့ဘုရားရှင်ကဗာအမိရှိလဲမာဘိခဝေဒီဝံတတ္တတလာဘတက္ကရာတိလောကပိခေယိခာယောဝကိမေသံဘိက္ခဝိဒီဝတ္တသအဇာတသတ္တကုမာရောပိဉ္စဟိရတတေဟိတာယံပတ္တဥပဒ္ဒနာကမိတ္တိပိဉ္စသံထဏိပကတတနိဘဒ္ဓမိဟာရောအဘိဟရိအဘိဟရိယိတ္တိဟနိယောဘိက္ခဝိဒီဝတ္တသပါတိခေကကုသေတုတမေသုနောတိဘိက္ခဝိစိတ္တယံတောဒီဝတ္တတဒီဝတ္တဤလဘတ္တခရတိလောကလဘုသောတ္တခရကိုမပိဟယိထတောင်းတမှုမဖြစ်ကြပါကုန်လင်သူရဲ့လဘုသောတ္တခရနဲ့ပတ်သက်ပြီးတော့တောင်းတမှုမြတ်လို့မှုမပြုလုပ်ကြပါနဲ့ဘိက္ခဝေစိတ္တယံတို့ယောဝကိဝဇအကျင့်မြတ်လို့တော့ကာလပတ်လို့ဒီဝတ္တတဒီဝတ္တအသတ္တတုကုမာရောအသတ္တမင်းသားတိပိဉ္စဟိရတတတေဟိယထ900တို့နှင့်တာယံစညာကြအခါ၌တာယံပတ္တနလည်းအခါညာအခါ၌ဥပဋ္ဌာဏံသီကခါစားခြင်းသို့ကမိတ္တိရောက်ပေလတံပိဉ္စသတ္ထလိပကတတနီအိုး900တို့ဖြင့်လည်းပဲပတ္တပိဟာရောဆွမ်းအဖြစ်ရှိရှိဆောင်ယူခြင်းကိုအဘိဟယိအဘိဟရိယိတ္တိရှိရှိဆောင်ယူလတံဒါဝထုကေတုပြုလုပ်နေသည်များကာလပတ်လို့ဘိက္ခဝေစိတ္တယံတို့ဒီဝတ္တတတ္တိဝတ္တအဖို့ကုသေသူတမေသူကုသောတရားတို့၌ဟာနိယေဝဆုံးယုတ်ခြင်းကိုသာလေပါရိကင်ခအလိုရှိအပ်ပါ၏။ဟိုနိကြည့်ဘတ်တို့တဲ့ခြင်းကိုနပါရိနောပါရိကင်ခအလိုမရှိအပ်ပါ၏။အဇတနမင်းကယထငါရဖြင့်နှင့်နန်းနဲ့ရှင်ဒီဝရကိုစိကတ်ခြင်းပြုလုပ်နေသည်မြတ်ကလပလုံးခမင်းအိုဟင်းအိုအလုံးငါရဖြင့်သွန်နေဝိရှိရှိဆောင်ယူပေးနေတဲ့မြတ်၊လှူဒန်းနေတဲ့မြတ်ကလပတ်လုံးအရှင်ဒီဝဒရဲ့ကုသိုလ်တရားတို့နဲ့ဆုံးယူပြည့်စုံခြင်းကိုသာလေအလိုရှိရတယ်။ဒီဘဝတို့တဲ့ခြင်းကိုအလိုမရှိရပါဘူး။ဘာဖြစ်လို့လဲ။ဒီလက်ပုဇောတက္ကရာရရှိရဲ့အတွက်သူကကျူးစားအထုတ်တယ်ဆိုတော့လက်ပုဇောတက္ကရာအပေါ်၌လိုလတ်တတ်မဲ့နေတဲ့လောဘတရားကဥဆောင်မနေဘူးလား။ဥဆောင်နေ
ဒီလက်လက်ဘက်ကိုအချိန်ခံပြီးတော့မမနတရားတွေကလည်းကြီးထွားပြီးမလားဘူးလားကြီးထွားလာတယ်ဒီလက်လက်ဘက်ကိုအချိန်ခံပြီးတော့တပိတွေမွေတယ်သတ်နေဖြင့်သူ့တန်တမဒါကဒေါသမောဟမမနအစရှိတဲ့ကိရိသာအညစ်အကြေးတွေကလည်းတိုးပါလာတယ်ကုသိုလ်တရားတွေသူ့တန်တမတိုးပါသေးလားမတိုးပါဘူးဒါကြောင့်လလာဘအပေါ်မှာတွင်တမေမောနေတဲ့ဒီစိတ်ဓာတ်ဒီကုသိုလ်လားအကုသိုလ်လားလို့မေးရင်ဘယ်လိုဖြစ်မလဲအကုသိုလ်ဒီအကုသိုလ်တရားတွေသာသူ့တန်တမတိုးပါလားကုသိုလ်တရားတွေကသူ့တန်တမဆိုးရပျက်စီးမသွားဘူးလားဆိုးရပျက်စီးသွားတယ်ဇန်ဒီလည်းလျှော့ကျသွားတယ်အဘိညာဉ်တွေလည်းလျှော့ကျသွားတယ်ကုသိုလ်နဲ့အကုသိုလ်အစင်းမြင့်နေတဲ့ကုသိုလ်တရားတွေနဲ့ဒီအကုသိုလ်တွေထိတဲ့ဆန့်ကျင်မဲ့ဖြစ်တယ်ထိတဲ့ဆန့်ကျင်မဲ့ဖြစ်နေတဲ့အကုသိုလ်တရားတွေကိုလက်ခံနေသမျှကလပ်ပါလုံးအစင်းတန်းမြင့်မားနေတဲ့ဇန်အဘိညာဉ်အစရှိတဲ့ကုသိုလ်တရားတွေရှင်းရှင်းဖြစ်ပေါ်လာနိုင်တဲ့သွားအားရှိသေးလားမရှိတော့ဘူးဒါကြောင့်လလဘရဖို့ရအတွက်ကျင့်ကြံကြိုးကိုပွားများအထုတ်ခြင်းကတခြားနိဗ္ဗာန်ရရှိအတွက်ကျင့်ကြံကြိုးကိုပွားများအထုတ်ခြင်းဆိုတဲ့လမ်းကတခြားလမ်းနဲ့တော့မရှိဘူးလားရှိနေတယ်နိဗ္ဗာန်ကိုလိုလားတောင်းတခဲ့ရင်တော့လလဘပွားများရကိုကျင့်ကြံကြိုးကိုပွားများအထုတ်ဖို့လိုသလားမလိုဘူးလားမလိုဘူးဒါတတိရှိရနော်ကဲမြတ်စွာဘုရားကဆက်ပြီးဟောပြနေတရားဓမ္မမိခွေစန္ဒတကုကုရတနာတာယပိဋ္ဌံပိဋ္ဌေယောရှိရခင်ရည်ကျင်းမှုလို့ယူဆရပါတယ်။ဘိက္ခဝေရှင်းတရတို့တရားခပြီးဖြစ်နေဖြစ်ရနိုင်ခင်ဘွယ်ရာလောကဥပမာတိကသန္တတရစေချံကြောသောပုဂ္ဂရတခွေဤနာတာယနာ၌ပိဋ္တံဝန်တိခြင်းအစရှိတဲ့တဲ့ခြင်းကိုဘိန္ဒီယုံဖောက်ခွဲ၍ထေထားကြလင်ကုန်ရာဤရှိခင်ရည်ကျင်းမှုလို့တော့ယူဆပါတယ်နော်။ဘုန်းကြီးတို့တော့မမြင်ဘူးပါဘူး။အမှန်တရားဖြင့်ကြံ့ကြုတ်တဲ့သူတို့ဘက်ကကိတ်တက်တက်တဲ့ခွေးတကောင်ရှိတယ်ဆိုကြသူအဲ့ဒီခွေးရဲ့နေရွက်ကိုအသားလေးပေါက်ခွဲလိုက်ဒါနဲ့ပေါက်ခွဲပြီးတော့အဲ့ဒီနေရွက်ထဲမှာဝန်သေးကြီးအဆက်ရှိတဲ့မဲကြီးတွေကိုထည့်ပြီးတော့ချုပ်ထားလိုက်ချိုးလိုက်ပြီးစရင်မဖြစ်နဲ့အေဟွန်တော်ဘိခွေကုကုရောဖိယောတော်ဘတ္တယသန္တတရောအတ္တဘိခွေစိတယံတို့အေဟွန်ဟိဤသို့ပြုခဲ့သည်ရှိတော်သောကုကုရောထုတ်ခွင်းသည်ဘယောသောမတ္တယတိုင်းတဲ့အတုံပင်ရင်သန္တတရောအလွန်လွန်တန်လွန်၍ကျန်တဲ့ဒီအတ္တဖြစ်လျာ၏ကျန်တဲ့နဲ့ဝဝန်သိခွေတို့လိုသိခြင်းတစ်မျိုးကိုလည်းရထက်မှာပေါက်ခွဲပြီးထည့်ပေးလိုက်ရင်ရှင်းရခင်တဲ့ပို့ပြီးတော့ဒီခွေးကကျန်နေလာတယ်ရစ်ဆက်ကျန်ကြုတ်လာတယ်နော်ဤဝမေယောခပင်ကိုယေယောကင်းကြီးစာတိဝဒတ္တအစ္ဆဒတ္တဒုက္ကမရောပင်စာဟိရထတတိဟိသယံပတ္တဥပဌာဏကမိတတိပင်စံစာထာလိပကတတဏိပတာမိဟာရောဘိခရိယိတ္တိဟာနိယဝဘိခဝေဒီဝတတတပါတိကေခကုသေတုဓမေတုနောဟုတိဘိခဝေရှင်းတယတောဧဝမေဝခောဤဥပမာအတုဝေဟိယောဝကိဝေသာခြင်းမြတ်တော်သောကာလပလောဒီဝရတသာဝိဝေဒအာအစ္ဆဒတတ္တကုမရောအစ္ဆဒတမင်းသာတိပင်စံဟိရထတတိဟိယထငါယတောဖြင့်ဒါယံပန္တညဏ္ဏနဲ့နဲ့ဥပါဒဏ္ဏသိက္ခာသာခြင်းသောကမိတ္တိရောက်ရှိပေလတံဝိဉ္စသာထာလိပကတ္တာနိ။အိုအလုံး900တို့ကိုလည်းပဲဗတ္တမိဟာရောဆွမ်းအဖြစ်ရှိရှိဆောင်းယူဆောင်းယူခြင်းကိုအဘိဟရယတ္တိရှိရှိဆောင်းယူလတံ။တဝါထုများလောက်ထုံခဲ့သူပြုနေသည်ဖြကလပလောဝိခဝေရှင်းတယတို့ဒီဝရတ္တတေဒီဝတ္တတ္တဒီဝတ္တအာကုသေမူတမေသူကုသောတရားတော်၌ဟာနိယေဝဆုယပျက်စီးခြင်းကိုသာလျှင်ပါဠိကင်္ခအလိုရှိအပ်ပါ၏။ဘုံဒီကြီးဝထွတ်တဲ့ခြင်းကိုနောပါဠိကင်္ခအလိုမရှိအပ်ပါ၏။ရှင်သာရတို့ဒီဥပမာအတိုင်းပဲနော်။အရှင်ဒီဝတ္တရဲ့စိတ်နဲ့စိတ်ဓာတ်တွေဒီဘုရားကောင်းရဲ့ဉာဏ်ထဲမှာဝဲဝံသိခြင်းအစရှိတဲ့သိခြင်းတွေကိုထည့်ပေးလိုက်တဲ့အချိန်ခါမှာရစ်စစ်ကြံ့ကြုတ်လာလို့ပဲသူစိတ်ဓာတ်တွေကပုံမိုးပြီးတော့ရစ်စစ်ကြံ့ကြုတ်လာလိမ့်မယ်။အဇဒတမင်းကနေပြီးတော့ခုလိုညနေနဲ့ယခ900ဖြင့်သိက္ခာခန်းစားခြင်းထမင်းအိုအလုံး900ထမင်းအင်းအိုအလုံး900ဖြင့်သွန်ဒီကိုရှေ့ရှုဆောင်ပေးခြင်းသည်နိုင်ွယ်ထဲမှာဝန်သေးကြီးချက်ပေးလိုက်တာနဲ့သိတူတယ်ဘယ်နဲ့တော့ဒီကကြီးလဲနိုင်ွယ်ထဲဝန်သေးကြီးလေးချက်ပေးလိုက်ရင်ကောင်းမလားမကောင်းဘူးလားဟမ်ဒဂါကြီးတွေကိုဘုန်းကြီးကအင်ကျန်ကြဒဂမကြီးတွေကိုကျက်ကျက်နဲ့နဲ့ပြုစုလုပ်ကြည့်ကြပါသားရည်မြတ်တွေမပြုစုလုပ်ကြည့်ကြပါဒါကဘုဒ္ဓဒါရတပင်ကောဆိုတဲ့မင်္ဂလာနဲ့ညီပါတယ်လို့ပြောမိလိုက်ရင်မလုပ်တာလေနေရထဲမှာဝန်သေးကြီးလေးတခုထည့်ပေးခံတယ်မတူဘူးလားတူသွားလိမ့်မယ်နော်ကဲ
ကိုယ်နဲ့ရှင်ဒီဝိဒ္ဓကိုဒီလိုအဇလနကလူစုလုံးကျွနေတဲ့ခြင်းဒီနိဗ္ဗာန်မှာဝန်သေးခြင်းထည့်ပေးလိုက်တယ်လို့ပဲထည့်ပေးလိုက်တော့မဖြစ်လေအရှင်ဒီဝိဒ္ဓရဲ့စိတ္တလေးကခက်ထန်ကြံ့ကြုတ်လာလိမ့်မာမနာလေးကမြောက်မိလိမ့်ခက်ထန်ကြံ့ကြုတ်လာတဲ့အတွက်သူ့အဖို့ကုသိုလ်တရားလေးကဆုံးယူဖို့ရန်နာဖြစ်တော့တယ်ကုသိုလ်တရားတွေရဲ့ဤဘဝတွင်းနေမှုဆိုတာဖြစ်နိုင်အောင်
بادي برابو آيا ديوان دادا دالابا دكارا اودا بادي فكوين شندا ياندو ديوان دادا دالابا دايا لابا دكارا ديلوغا لابودو دكارا اجوزو دي ادا وادا يامي ميغو دايشنغا اودا بادي تنشافي بوغي ليبي برابا آيا ديوان دادا دالابا دايا لابا دكارا ديلوغا لابودو دكارا اجوزو دي برابا آيا بيسي بويا لونغا دالي اودا بادي تنشافي بوغي ليبي يودا للابا شبو لاجيني دين للابا ريكا يودا غوطافويا اجودا شبو لاري يودا اجودا للابا شبو لاجيني دين للابا يودا اشين يودا بيسيبويا اجودا شبو لاري سمجو بياسين اميشي اميشي يودا نتا اوبما نيجي نسيحون سيئا تامي بيقوي انكتيني ادا ودا يا فلان ديدي برابو يا فلان ديدي ايوام يوافا بيقوي ادا ودا يا ديوان تدا للابا دكارو لابد ان غرا دي لوغا اودا بادي برابو يا دي ودا دا لابد ان غرا دي لوغا اودا بادي بكوي شتا يا دو تيا تامي في دي تيا نكاي بويا لوغا اوبما دي غا كدلي نميو مين دي ادا ودا يا ميمي غون غون تاتشي غا فلا اتي سو دي اجو ديا غو دي دي بيتي برابو يا تسي يا لوغا فلا اتي سو دي اجو ديا غو دي دي بيتي نميو مين تي جين دي نميو مين ဒီအတိကငမျိုးပင်တက်ဖို့အကြောင်းတက်ဖို့မဖြစ်ဘူးလားဖြစ်တယ်ငမျိုးပင်ပြည့်စုံဖို့ရန်အတွက်အကြောင်းတက်ဖို့မဖြစ်ဘူးလားဖြစ်တယ်ဤဝမျိုးကိုပဲကိုယ်ပဲခွေးချင်းတရားတို့ဤဝမျိုးကိုဤဥပမာဒုသားလေဤဝတ္တန္တသေဝတ္တဤလာဘတ္တကရဒီလောကလဘုသောတက္ကရအကျော်သောဒီအတ္တဝတ္တယမိမိကိုယ်ကိုယ်တိုင်ငါဥဒ္ဓဘာတိသင်္ချာဖြစ်ဖို့ကနေပြီဤဝန္တန္တနာဒီဝတ္တဤလာဘတ္တကရဒီလောကလဘုသောတက
ောင်ခဲ့တယ်ကြီးမိမိပစ္စည်းဖို့အတွက်ဖြစ်ပေါ်လာတယ်ဒီနေရာလေးမှာဘုန်းကြီးနည်းနည်းလေးတော့ပြစင်ခတ်ပြီးပြောနေတာလေးတစ်ခုရှိလာလာဘဆရာကလက်လက်ပရခြင်းသက္ကာရကအပုဇောခံရခြင်းအမျက်လို့ခံရခြင်းအယုတိခံရခြင်းသီလောကဆရာကနာမည်ကြီးခြင်းသုံးခုပေါင်းတာအဲ့ဒီမှာတချို့တချို့ပုဂ္ဂိုလ်တွေကလက်လက်ဘောကိုသိတော့မလို့ခြင်းဘူးဒါပေမဲ့သက္ကာရဘုရမတွေကယူနေတာလေးစားတာမြန်တို့တော့သိခံခြင်းလေလာဘနဲ့သက္ကာရကပို့ပြီးတော့အဆင့်မြင့်တဲ့ကိလေသာတစ်ခုဖြစ်တချို့ညာတော့ဘုရမတွေကလက်လက်ဘမရခြင်းနဲ့နေပါစေဘုရမတွေကလည်းမပူဇော်ခြင်းနဲ့နေပါစေဒါပေမဲ့လို့ဒီလောကနာမည်သိကြီးခြင်းလေမဖြစ်လို့လေသူ့မှာလက်လက်ဘကလည်းအရှံပဲဖြစ်နေပြီယုံနေလေးစားမဲ့ပုဂ္ဂိုလ်တွေကလည်းဒီပုံကြီးဖြစ်နေပြီဒီတော့နာမည်ကြီးကျင်လာတယ်ဒါနဲ့တော့ဟုတ်လားမဟုတ်ဘူးဟုတ်ပါတယ်ကိလေသာလေးတွေကအဆင့်ဆင့်သွားတယ်ဒီတော့ပထမအခြေအနေမဲ့ဒီလက်လက်ဘရဖို့ကြိုးစားတယ်ဒုတိယကျတော့သူကမကြိုးစားနဲ့ဘုရားနေကအပူဇော်သူ့ကိုမူဇော်ဖို့ရန်အတွက်အယုံသိပြဖို့ရန်အတွက်သူကြိုးစားတယ်နံပါတ်လုံးကျတော့သူမကြိုးစားနဲ့နာမည်ကြီးဖို့ကျိုးစားလာတယ်အဲ့ဒီလိုကျိုးစားအထုတ်ချင်းနေအရှင်ဒီဝိနည်းဒီသုဘသူတတ်ထားတဲ့တွေ့ရသူပစ္စည်းပေါ်ရအတွက်သာဖြစ်တယ်ဒါကအရှင်ဒီဝိနည်းကိုစံထားပြီးတော့မြတ်စွာဘုရားကလည်းယဟန်တော်တွေကိုဆွဆုံးมาကြည့်တော့ပါနော်ယဟန်ဖြစ်ပြီးတော့လက်လာဘကိုရအောင်ကျိုးစားအထုတ်နေမယ်သုရမတွေရဲ့ဘူဇောရာကိုရအောင်ကျိုးစားအထုတ်နေမယ်နာမည်ကြီးအောင်ကျိုးစားအထုတ်နေမယ်ဆိုရင်ဒီလိုကျိုးစားအထုတ်ချက်အထုတ်ချက်ဒီဘာလို့ထားလဲမိမိဘောဘမိမိတတ်နေတာနဲ့အတူတူပဲမိမိပြည့်စည်ဖို့ရန်အတွက်ကြိုးစားအထုတ်နေတာနဲ့အတူတူပဲဘာဖြစ်လို့လဲလက်လဘကိုလုံးချင်နေဆိုတဲ့ဒီစိတ်ဓာတ်ကလက်လဘအပေါ်မှာတွဲတန်းဖို့မရှိသလားမရှိဘူးလားရှိတယ်လက်လဘအပေါ်မှာတွဲတန်းနေတဲ့ဒီတဏှာတရားကိုမပယ်ဖြတ်နိုင်ဘူးဆိုလို့ရှိရင်ထိုပုဂ္ဂိုလ်ဒီသံဃာဝိပြေဒုက္ခမှာလွတ်မလားမလွတ်ဘူးလားမလွတ်ဘူးမလွတ်လို့ရှိရင်ဒီလက်လဘကိုတွဲတန်းမင်မောနေတဲ့စိတ်ဓာတ်ကတတ္တဝါကိုဖယ်ရအောင်ဆွဲချမလဲအပယ်လေးပုံရောက်အောင်ဆွဲချအပယ်လေးပုံရောက်စေနိုင်တဲ့သွားရှိတယ်ဆိုရင်
ီလလာဘအပေါ်မှာဒွေတံမေမို့နေတဲ့တဏှာတရားကအဘေကိုမြင့်ချနိုင်နေစွာရှိတယ်ဆိုရင်လလာဘကိုရောက်အောင်ကြိုးစားအထောက်ခြင်းသည်မိမိကိုယ်ကိုမိမိပတ်နေတာနဲ့မတူဘူးလားဘယ်လိုတူလဲအဘေလေးဘုရားကတင်းတင်းဒုက္ခသိရတဲ့ဘုံမျိုးဟောပါဦးဒီမှာမြတ်စွာတက္ကတက္ကသင်ပြီးတော့မှဆင်းရဲဒုက္ခတွေခံရတဲ့ဘုံမျိုးဖြစ်တယ်ဘုံသားလေးတစ်ခုပြောမယ်ဆိုကြပါစို့နော်ဘုန်းကြီးတို့လိင်ကံထံပေါ်ဥပမာဆိုပြီးမြတ်စွာဘုရားဟောထားတဲ့တုတ်တန်လေးတွေလည်းရှိပါတယ်နော်